ရာတရားတော်ပထမပိုင်းကိန်းတော်ကောင်းများတို့ပြောပါမှာလဲပါလဲရှင်ဘုရားပြည့်တနာပြည့်တနာဒီမတရားတရားတော်ပါမှာပိုင်းတကယ်တော့ကောင်းစဉ်ကနေနေရှင်းနေသေးတယ်ပေါ့ဦးဇင်းတော်ဒီမှာမဟုတ်ဘဏိကတော့ပရိသတ်ဘုရားဆောင်းဆောင်လေးပြရရတယ်နော်နောက်ဆုံးရှင်းပြတရားမလို့တော့ဘူးခွန်နိုင်ဝဲရှင်နိုင်ပဲလေဘုန်းကြီးဟောတရားမလို့တော့ဘူးပြန်ပါဘုန်းကြီးလည်းပြန်တရားမလို့တော့ဘူးအေးရောဆောင်းနေဝေထားလိုက်အဲ့တော့ကျေကျေကျန်ကြရမှာများမကောင်းဘူးလားကောင်းတယ်လို့ပါကောင်းတယ်လို့ပါနော်ဒီဆောင်မှာရှင်းရှင်းလင်းလင်းတိတိကျကျပြည့်စုံတော့မကောင်းဘူးမုံနေကြီးတာ အဲ့တော့ဒါလေးကရှိပြီတော့တပိုင်းဒါနဲ့အောင်ကြောင်းနေနေပြီတော့ဝိသနာတည်စီရအခြေခံနေမှာအစကတည်းကခဏအချင်းချင်းပြန်ကြည့်ကြစို့ဒီကဲတဲ့ဘက်ကဆောင်းမျက်နှာဘယ်လောက်ကျော်သွားလဲဟမ်လေးရပါပါငါးရောက်သွားတယ်အိမ်ငယ်တွင်ဘုရားထောက်ရတော့မကောင်းဘူးလားအဲ့လိုဟုတ်လားဟုတ်ကဲ့ရှိပြီတော့ တရားတော်ရောက်နေတဲ့ဒီနေ့ရှိနေကိုရရှိတော်စကစာပြီးနေနေပြန်ကြည့်ရစို့တရားတော်အထိုင်ခြင်းပါတယ်ဒါပေမဲ့အချိန်ရှိဘူးဒါကြောင့်အနည်းဆုံးအချိန်ဘယ်လောက်ကနေတရားစတင်ရရင်ကောင်းမလဲတောင်းတဲ့ဘုရားဘာသာဒီမှာလူမျိုးတွေအများဆုံးမေးရကြတယ်မေးခွန်းပါပဲတရားတော်အထိုင်ခြင်းပါတယ် ဖမိုးရဲ့တရားလာတိုင်းနေတယ်အသက်ကလည်းကြီးလာပြီမျက်ရည်ကလည်းရော့လာပြီတရားကလည်းတကားမှမထိုင်ဘူးတော့ရှိတာဝင်ရမှာကြောက်ကြည့်ရေစံကားရမှာများရှိတာသူပြန်ကြောက်တယ်ဟုတ်လားရှိတာသူပြန်ကြောက်နေတာအဲ့ဒါသူကမသိဘူးသူကရေးတာကြောက်နေတယ်အဲ့တော့သူကကောင်းဆုံးသိချင်မှာအတွေးအကြုံ ကျေးဇူးပါလေပါလေအေးဆုံးပါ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 ပြောလားကောင်းရှင်ရင်းနေကောင်းတို့ကြောင့်ရင်းနေတော့ဒါဆိုအတွေ့အကြုံတွေ့တယ်အနေတော့ကတော့ခုမှတရားစတဲ့တပတ်တစ်ပတ်ရှိကြလားအင်္ဂါတို့ကတော့ဘက်သုံးတယ်လို့ရှိတာကြီးတို့အတွေ့အကြုံရင်းနေဘလုံးခိုးအေးနေဆိုတာတပတ်ကျေးဇူးငါရောမများအေးဆုံးပါအေးဆုံးပါအေးဆုံးပါပြောလားကောင်းရှင်ရင်းနေကောင်းတို့ကြောင့်ရင်းနေတော့ဒါဆိုအတွေ့အကြုံတွေ့တယ
င်းလိုပဲကြည်ရရှိရတာအတွေ့အကြုံဆိုတာလေတွေ့မှကြုံတာမတွေ့ရင်မကြုံဘူးပြောစမ်းတွေ့ရင်မကြုံတာမတွေ့ရင်ကြုံပါဘူးအဲ့ဒါလေးဒီတော့ဟောလို့တရားလို့ကတပည့်တော်ကတွေ့ကြုံမရှိလို့ခရားဆိုတော့ဘယ်သူကတော့တွေ့ကြုံရှိပါတော့ဟုတ်လားဒီလိုပဲနည်းနည်းချင်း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 စပ်ပြီးတော့လေးကျင်ရလေးကျင်ရကလည်းအားလုံးကတစ်ပြေးပြေးရင့်ကျက်လာကြရတာမဟုတ်လားဒါကြောင့်မလို့တရားအားထုတ်ရသေးတယ်။ယောဂီအသေးအသေးကြီးကိုသူတော်ကောင်းတွေနဲ့တွေ့ကြုံလာခဲ့တဲ့အခါမှာအပိစာပြောပါ။အေးတွေ့ကြုံဆိုတာဘယ်သူကတော့အစကတည်းကရှိမလဲ။ဟဲ့ဒီလိုပဲနင်းနေချင်းနင်းနေချင်းတင်းယူရတာပေါ့ပြင်းယူရတာပေါ့လို့အပိစာပြောပါသူတော်ကောင်းလို့။တမိုင်းလိုက်ရ။ခင်ဗျာဒီကနေ့ကလည်းပါမယ။ခင်ဗျာ။ခင်းစားချက်ပေါ့။ဟုတ်လား။ဟိုတိကမြင်လာကြကလေးနဲ့ဒီလိုပဲရန်တုံမတ်တုံနဲ့ချက်ရတာလေဟိုလိုချက်လိုက်ချင်းသွားလိုက်ဒီလိုချက်လိုက်ငန်သွားလိုက်ဟိုလိုချက်လိုက်ပေါက်သွားလိုက်ဒီလိုဒီလိုနဲ့ပဲချက်ရင်ချက်ရင်တို့ရင်တို့ရင်နဲ့တွေ့ကြုံလေးကြီးချက်လာတော့တရားလာကောင်းလာတဲ့ဟာကိုချက်ကျင်နေမှလားသလိုပေါ့မှန်ပါရဲ့လားပြောတော့မှန်ပါရဲ့အဲ့တော့တရားထိုင်နေတယ်ဘလောက်ကစထိုင်ရင်ကောင်းမလဲဆိုတော့ကောင်းလို့အားလုံးပြောတယ်ဗါလည်းလည်းဖြစ်ပါအချိန်ဒါမင်းတော့ကနေလည်းစတာကောင်းပါလေဒီနေ့ဒါမှချင်းနောင်လေတော့ပြေချာချာတင်ရမှာပါလေဘလောက်တော့မှသူတော်ကလို့ချင်းမရဘူးလေပြောပြော9မိနစ်လေးတော့ရောရှားနိုင်မှာပါဟုတ်လားအလေးချင်းဆိုတာဒီလိုပဲလုပ်ယူရမှာပေါ့ဟုတ်လားမနေ့ကဘုံရှင်းပြခဲ့ပြီလေကောင်းသောအလေးချင်းပြောစမ်းပါလေကောင်းသောအလေးချင်းဦးဇင်းတို့လည်းသူတော်ကတို့လည်းဘဝမှာပြည့်စုံတကယ်မကြိုးစားဘဲနဲ့ဆွဲနေတဲ့မြန်မ
မကောင်းတဲ့ကျင့်တွေရှိတယ်ဟုတ်တယ်မလားပြင်းတာအရေးထွက်တာဘယ်မှာများများတကယ်ရတာပြောတယ်ဟေးဒီကောင်းလေးကျင့်လိုက်တာအရေးကိုထွက်နေတာမပြောဘူးလားဟုတ်ပင်သားရေးတာကျတို့ဟေးပြေးကြဟေးဒီလိုပြင်းနေတော့ဘာမှမကြည့်ဘူးပလီအဲ့တော့ပြင်းတာမျိုးတွေပြင်းတာမျိုးတွေကဘယ်လိုတွေရလဲမကျင့်ရပဲနဲ့မကြိုးစားရပဲသူ့လိုလိုဆွဲနေဘယ်ရဆွဲပြည်လားပတ်ဝန်းကျင်ကဆွဲတာပြောတယ်မလဲပတ်ဝန်းကျင်ကဆွဲကိုတွေးရတယ်ကိုမြင်ရတယ်ကိုကျင်လည်ရတယ်ပတ်ဝန်းကျင်ကဆွဲလုံးလာဝိရိယတက်တိနဲ့ချိုးချိုးစားစားအာရုံမဲ့တင်းတင်းရင်းရင်းလောကမှာနေရင်ကိုကလည်းဆွဲရှိတယ်ဖြစ်လာတာဟုတ်လားကိုယ်ဝိနာမှာကိုယ်တစ်လုံးမြင်တယ်များအဖေကလည်းမမြင်အမေကလည်းမမြင်မာကြီးကလည်းမမြင်မာကြီးကလည်းမမြင်ဂျီရိုကြီးကလည်းမမြင်ကျေရည်ငရမများလောလောဝေးရတို့တွေရှိကြတာများတော့ပြင်းနိုင်ကြအဲ့ဒီအပြင်းပတ်ဝန်းကျင်မှာကျင်နေခဲ့ရတာဘယ်လိုကြီးဖြစ်နိုင်ရလဲတရားဆိုင်တော့အမိလေးနဲ့ထိုင်ရတော့ဒီတော့ကဆိုင်ကဆိုဖာလေးလိုပဲစက်ကြီးလေးချီချောင်းတင်နေတာလေဒီနေ့ဒီနေ့မှာပေါ်လာအဲ့တော့တို့တွေရဲ့ပတ်ဝန်းကျင်မှာကဇွဲသုံးလဝရိယတက်တည်ရှိတဲ့ပတ်ဝန်းကျင်နဲ့မကြီးပြင်းရတယ်ပြင်းတဲ့ပတ်ဝန်းကျင်မှာပြင်းတဲ့ပတ်ဝန်းကျင်မှာတို့တွေကတစ်သက်လုံးကြီးပြင်းလာရတော့ကတရားအလုပ်ကလုပ်ချင်တယ်ခင်ဗျာအချိန်ကမရလို့အချိန်ကမရလို့လို့ပြောသေးရင်စင်ကြီးစင်လက်ကြီးပြည့်တတ်ပါလေဘလောက်တော့မှပဲမရမရငါးမိနစ်လောက်တော့ရနိုင်ပါလေဒါကငါးမိနစ်ဆိုတာစကားလှအောင်ပြောတာပါသူတော်ကောင်းလို့ဟုတ်လားတကယ်ကတော့ငါးမိနစ်နဲ့ရတာပါပဲနိုင်ရွယ်လေရတာပါပဲရတာလေးကစကြမြတ်တော့ဟုတ်ပြီနော်တော်တော်ပါပဲဒါဆိုရင်အချိန်ငါးမိနစ်လောက်ကလေးတရားထိုင်လို့တရားကတုတ်တက်ပါမလားအကျိုးပေါ်ရှိမှရှိပါမလားလို့မေးမယ်ဆိုရင်နေ့တိုင်းနေ့တိုင်းအချိန်မှန်မှန်လေးလုပ်ဖြစ်ဖို့ပဲလို့လေဒီလိုနဲ့တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းတုတ်တက်လာမှသိကြတာပေါ့အကျိုးရှိလာမှလည်းပဲသိကြတာပေါ့ဒါကြောင့်သိရဲ့ဘဝမှာသင်ဟာတရားတက်တယ်လို့ထင်ရင်လည်းထိုင်ပါမတက်ဘူးလို့ထင်ရင်လည်းထိုင်ပါထင်ထင်ထိုင်ထင်ထိုင်ပါများပါရင်တော့တရားကတက်လာမှာပါအကျိုးရှိတယ်လို့ထင်ရင်လည်းတရားထိုင်ပါကျိုးမရှိဘူးလို့ထင်ရင်လည်းတရားထိုင်ပါတင်ကျိုးရှိတယ်လို့ထင်ထင်မထင်ထင်တရားထိုင်ပါများရင်တော့ကျိုးရှိလာမှာပါတဲ့တရားရှိမတတိကိုတက်တယ်ဆိုရင်လည်းထိုင်ပါမတက်ဘူးဆိုရင်လည်းထိုင်ပါထိုင်ရင်ထိုင်ရင်ဒီပြေပြေထိုင်တက်သွားပါပါအစည်းကြေးရင်လည်းထိုင်ပါအစည်းမကြေးရင်လည်းထိုင်ပါဒီလိုဒီလိုနဲ့ထိုင်ရင်ထိုင်ရင်လည်းတစ်ဖြည်းဖြည်းနဲ့အစဉ်ပြည်သွားပါပါတမိုင်ရောက်ကြတော့လို့အဲ့ဒါလေးကိုကိုယ်ကိုယ်တိုင်လည်းနားလည်တယ်ကိုယ့်ရဲ့ဘေးနားမှာညီလေးတွေညီမလေးတွေတားလေးတွေတမီးလေးတွေမိလေးတွေမိလေးတွေအေးရောပါဆိုတော့ကတော့ကိုယ့်ကိုယ်ကိုယောဂဝင်တာဆိုရဲအေးရလည်းနေပြီးတော့တေပေါင်းတေဝရောက်နေတဲ့လူနာကြီးလို့ပေါ့ကိုအဲ့ဆက်ကြီးကြီးစဉ်းစားကြည့်အေးရောပါစဉ်းစားကြည့်ငါခုချိန်နောက်ဆောင်အောင်လေဆိုငါတည်တော့မယ်။နောက်နိုင်ွယ်ဆိုငါတည်တော့မယ်လို့ကိုယ့်ကိုယ်ကိုအစမ်းတည်ကြည့်ပါလား။အဲ့ဒီမှာနောက်ကြီးကဝေရီထွက်နေလေးကိုငါဘလို့ရှုမယ်။တင်မနဲ့ပြင်းပြနဲ့ကဲပြီးတော့ကျောင်းဝုန်းနဲ့ပြင်းပြနဲ့ကက်ဒီနဲ့မှာဘယ်နေရာမှာထိရအောင်ငါအတိဆုံးနေ။အဲ့ဒီထိတာကိုသိရင်ထိတည်သေးအတိသေးကလေးနဲ့ငါတင်မယ်။မကောင်းလားကောင်းလား။မှန်ပါဗျာ။အဲ့လိုလေးလေးချင်ကြီးပါတော့လေခြင်းဆိုတာလေးမှချက်တာပါမလေးရင်မချက်ပါဘူးဒီလိုနဲ့လေးချက်ဆိုတာဝါသနာကနေဇေယျဇေယျကနေဝါသနာကူးလာပြီးတော့ကိုယ့်ရဲ့တေဘောတွေပါရောက်တဲ့အခါမှာအရှင်းဆုံးဖြစ်တယ်ကလေးလေးသာမို့ပဲတရားတော်လေးဆယ်တန်းတက်ကလို့ဒီသာမို့ပဲလေဦးသိလို့လူတော်ကောင်းလို့လူဖြေရတော့အစမ်းလေးခြင်းနဲ့စမ်းလေးခြင်းနဲ့ဆိုဖြေအောင်လို့ဖြေရတယ်ဖြေရပါဗျာအဲ့ဒီစမ်းလေးခြင်းနဲ့နောက်ဆုံးအိပ်ပါကြတော့အစိမ်ကြီးဆိုပြီးတော့ဦးသိတော့ဘုန်းကြီးလောက်ကမှတော့အစိမ်ကြီးလို့ခေါ်နောက်ဆုံးသာဘုရားပြန်လို့ဘယ်လိုခေါ်လဲစေကြီးပဲเนาะဆိုရသာဘုရားမဟုတ်သေးဘူးလေဆိုရသာဘုရားရှိအကြောင်းထဲမှာနောက်ပြီးဆုံးဘာခေါ်လဲစေကြီးစေကြီးပြုတ်တယ်ဒီလိုပဲကျတော့ဘုန်းကြီးတော့ကလည်းစေကြီးပဲဒါတော့ပထမတော့အစမ်းလေးကြီးပေါ့အစမ်းလေးတွေတန်းလေးတွေကိုရသလပါတ
တပတ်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 ဥပုံနေဥပုံနေကျန်စာမိုးပဲဖြစ်ဒီလိုနဲ့ဟိုးတော်တော်ဆုံးခင်ဗျားတို့မလာရသေးဆယ်လက်စာမိုးတွေပြည့်ရရည်ရတော့နောက်ဝေဆုံးဒီလိုချုပ်ဘာသာဆုံးကောင်းချုပ်ကြီးနဲ့တန်ရှိရအဲ့ရတော့အစိမ့်ကြီးဆိုကြည့်ရအဲ့လိုပဲတော်တော်ကောင်းတော့ဥစ္စာတို့ရညာအိယာဝင်နဲ့အိယာဝင်နဲ့မှာဘုရားရှင်မှာတရားထိုင်အိယာဝင်မှာဘုလိုကိုယ်လည်းနေတယ်ငါဟာတော့စကားဝင်ပဲနေရတော့မယ်။နိုင်ပဲပဲနေရတော့မယ်ဆိုဘယ်နဲ့တော့မလို့လို့တွေးပြီးတော့အစမ်းသိဉာဏ်လေးကြီးစမ်းသိဉာဏ်လေးကြီးလောက်ခဲ့လေလောက်ခဲ့တဲ့အနေအထားရှိမယ်ဆိုရင်တကယ်တကယ်ဒီပေါက်ဒီပါရောက်ရဏတနာသောသောတေးရကလေးညောင်းသောမှာလျှောက်ရပြီဆိုတဲ့ခါကျတော့အစိမ်ကြီးကျင်ပြီးသားဖြစ်သွားမှာပေါ့။တမိုင်းရောက်ရောပေါ်ပေါ်မနေနေတော့ပေါ်မတွင်နေတော့တနစ်တာကာလပတ်လုံးမှာပဲသူတော်ကောင်းတို့အားလုံးမှာလည်းပဲကျုံတပြီးသားဖြစ်မှာပါမနေ့ကဒီလိုချိန်ကနေဒီနေ့ဒီလိုချိန်ကြားထဲမှာကိုယ့်ရဲ့တကယ်ချင်းမိတ်ဆွေတွေအတိဘောရာဘောရဲ့နေကြားထဲမှာဘယ်သူတို့ဖြစ်နေဘယ်နေရာမှာဘယ်ချိန်တော့မှာကွယ်လွန်သွားချာပြီးခဲ့ဆိုတဲ့သတင်းစကားကိုတနစ်တာကာလပတ်လုံးတို့တွေမကြားခဲ့ရတယ်အချင်းရချားရတယ်ကိုယ့်နဲ့ခင်ခင်မခင်ခင်ကိုယ့်အမျိုးဟုတ်ဟုတ်ဟုတ်လေကိုယ့်နဲ့တိရဲ့ကျွမ်းနဲ့ခင်နဲ့မင်းနဲ့ရလာကြလာကြလာဘုရားလူရှင်တော့ရိုင်းတယ်တယ်တော့ရှာကြည့်လို့ဆိုတာရောဟုတ်လားအဲ့ဒါမျိုးတွေတိုင်းရှုံးကလေးဖြတ်ကလေးခိုးကလေးဖြတ်ကလေးဇိုးကလေးဆက်ကလေးဂိုးကလေးခွက်ကလေးတေးရစွာသိချင်ယူတာမဟုတ်တာလူရှင်မင်းသားနေလို့ရဲ့ဒီလေမင်းတို့ဖတ်ဖတ်ဖတ်ဆိုချင်ရင်ဒီလိုဆိုဟုတ်တယ်မလားဒါကြောင့်လို့တို့တော်ကောင်းတို့ဘဝတစ်ခုမှာဟာငါကတထေးပဲငါကတကြွယ်ပဲငါကအတည်းရကြီးတဲ့ပုံကိုပဲဘာပဲငါကတတ်နေသေးတဲ့ပုံကိုပဲဒါရင်းရကြားရခဏသာအခုတော့တချို့အကြောင်းကြားနေမှာတင်တယ်လို့ပေါ့အေးမင်းပါကောင်ကြီးလဲပါကောင်မကြီးလဲဆိုတော့ယူနီဖောင်းတွေအကုန်လုံးကိုဟိုးပေါက်ပါမှာပုံထားခဲ့ပါဟုတ်လားပြန်ထွက်မှာပြန်ယူဒီထဲမှာတော့အားလုံးအတာပံလို့ပဲကြောက်လို့မလာတော့အဲ့ဒီလိုပဲဦးဇင်းတို့တွေသူတော်ကောင်းတို့တွေလူဘဝကြီးရဲ့ကိုဝန်လာပြီးတော့ငါတို့ကတော့ဘာကြီးပဲညာကြီးပဲဘာကြီးပဲညာကြီးပဲတို့တွေကိုယ့်ဘာသာကိုဘဝမှာဂုံမှန်မာနရီတက်ပင်တက်နေကြတော်ညာလည်းပဲဒီဘဝကလည်းတို့တွေထွက်ကြပြီဆိုတော့အဲ့ဒီယူနီဖောင်းလေးအကုန်လုံးကိုတို့တွေဘာလဲထားပြရမှာပဲမဟုတ်လားအဲ့ဒါကြောင့်မလို့ဘဝမှာအဲ့လိုကျွတ်တဲ့လက်ချိန်ခံနေနေချင်းတာပါနံပါတ်၃ကိလေသာဆိုတာဘာလဲစိတ်ကိုညှဉ်းနှွမ်းစေတဲ့လို့စိတ်ကိုပေးချမ်းစေတဲ့လို့စိတ်ကိုအငြင်းကြေးတွေဖြစ်စေတတ်တဲ့အတွက်ကြောင့်မလို့ကိလေသာလို့ခေါ်ရပါတယ်။ဦးဇေနုရေတော်ကောင်းလို့တွေကတော့ဒီကောင်ကကွာကိလေသာတော်ကြီးတဲ့ကောင်ဒီကောင်ကကိလေသာတော်ကြီးတဲ့ကောင်မှလို့ပြောတယ်ဆိုရင်ပဲလေကိလေသာတဏှာယာကလောဘအမှုရဲ့တစ္ဆာဆိုပြီးနေတယ်။ဟုတ်လားတကယ်တော့ကိလေသာဆိုတာတဏှာယာကလို့ခေါ်ရတဲ့လောဘစိတ်စိတ်ကမှကိလေသာမဟုတ်ဘူးဒေါသကြီးတာနဲ့ကိလေသာကြီးတာဟုတ်တယ်မလားမာမာနကြီးရတယ်ကိလေသာကြီးရတယ်ဆိုတာကိုသူတော်ကောင်းတို့ကနားလည်ကြရမယ်အဲ့တော့ကိလေသာ၁၀ပါးကိုတတ်နိုင်ဆုံးကိုတိအောင်ကျက်ဆိုင်တယ်မလေးတချို့ကပြောတယ်ခန္ဓာ၅ပါးယုတ်တဲ့၅ပါးကိုရှိရမယ်ဆိုတာခန္ဓာ၅ပါးဆိုတာဘာလဲခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့ကိုယ်ရဲ့အဲ့ဒီ၅မျိုးကိုခန္ဓာ၅ပါးခေါ်တာလားတဲ့ဟုတ်ပါဘူးပဲတဲ့ဒုက္ခခန္ဓာဝေဒနာခန္ဓာတိညာခန္ဓာတေဂါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ခေါ်ရတယ်ခန္ဓာ၅ပါးရှိတယ်ယုံ28ပါးကောင်းကစပင်ပြားကနေခြေပြားကြီးခန္ဓာကိုယ်ကြီးတစ်ကောင်လုံးပေါ်တော့အဲ့ဒါကိုယူပတ်ခန္ဓာလို့ခေါ်တော့ပေါ့ယူပါရသက်သာယောဂန္ဓာယောယသာယောအာယောရဏိကတွေတွေ့လာတဲ့ခါကာလမှာခံစားရတဲ့သဘောသဘာဝကလေးကိုစိတ်စိတ်ကလေးကိုတော့အဲ့ဒါကိုဝေဒနာအဲ့ဒီဝေဒနာလေးကိုတော့ဝေဒနာခန္ဓာလို့ခေါ်တော့ဘယ်တိနေတော့လဲခဏရေးပြီးတော့ဘယ်ယာကတော့ဘာဘယ်ယာကတော့ဘာဘယ်ယာကတော့ဘာရေလို့မှတ်သားရတဲ့သဘောလေးကိုတော့အဲ့ဒါကတော့တင်ညာစိတ်စိတ်လေးကိုတော့တင်ညက်ခန္ဓာလို့ခေါ်တော့တကယ်တော့စိတ်ကြီးစိတ်စိတ်ကြီးနဲ့တရားတွေကောင်းတယ်မမြင်လို့မြင်လို့မရတဲ့အရာတွေပေါ့မြင်လို့မရတဲ့အရာဆိုတော့ဒီနေ့မနေ့ပဲအင်တာနက်မှာတက်လို့ပုံမြင်လေးတွေကိုပြပြအောင်အเจ้าပါဆရာမတယောက်ကဘာသာရာနေမှာပေါ့ဆရာမတယောက်ကခလေးတွေကိုတင်နေတယ်သာရသမီးတို့ရေရှင်ဗျာအပြင်ကိုလွတ်လိုက်တဲ့ကောင်းရင်မှာကောင်းရင်ညာကြီးကိုမြင်ရတာဟောကြည့်လိုက်စမ်းမြင်ရပါလေဆရာမ
တောင်းကြီးဘောဝကြီးလိုက်တာတောင်းတယ်ဘောမြင်သလားမြင်ပါလေဆရာမဟဲ့တောင်းကြီးဘောကြီးလိုက်တာတတော်အုပ်ကြီးကိုမမြင်ရဘူးလားမြင်ပါလေဆရာမဘာဖြစ်လို့မြင်ရလဲတောင်းတန်းကြီးတွေရှိလို့ပါကောင်းကင်ကြီးတွေရှိလို့ပါပင်လေပြာကြီးတွေရှိလို့ပါလူတွေကြီးလိုက်တာမြင်သလားမြင်ပါလေဘာဖြစ်လို့လဲလူတွေရှိလို့ပါဆရာမဟဲ့ကောင်းကင်ဘောကြီးလိုက်တာနိဗ္ဗာန်မြင်ရသလားမမြင်ရပါဘူးဆရာမအေးမမြင်ဘာလို့မမြင်ရလဲမရှိလို့ပါဆရာကြည့်ရတယ်ကရမမရနိဗ္ဗာန်ကိုမြင်ရတာမြင်ရပါဘူးမြင်ရရင်ကြည့်ရတယ်ကရမမရမမြင်ရရင်ရှိမှာတော့ရှိဘူးလားရှိပါပါအဲ့ဒီမြင်မမြင်ရတာမမြင်ရတော့မရှိပါဘူးဆရာမဘာလို့မမြင်ရတာလဲမရှိတာလည်းမြင်ရောမမြင်ရတာမရှိဘူးလို့ဟဲ့ဆရာမကပြောတယ်။အဲ့ဒီမှာကျောင်းသားတစ်ယောက်ကကျောင်းသားတစ်ယောက်ကိုပြောတယ်။ဟဲ့ခင်ခင်ဗါလဲ။မြင်ပြင်ကိုထွက်လိုက်တာကောင်းသင်ကြီးကြီးလားမြင်ရလားမြင်ရပါလား။ပင်လယ်ကြီးကြီးလည်းမြင်ရလားမြင်ရပါလား။တောင်လယ်ကြီးကြီးလည်းမြင်ရလားမြင်ရပါလား။ဆရာမကိုကြီးလည်းမြင်ရလားမြင်ရပါလား။ဆရာမရဲ့ကောင်းတဲ့ကအုံနောက်ကိုမြင်ရတာမမြင်ရဘူး။ဒါဆိုဆရာမမှာအုံနောက်ရှိတယ်ဒီကံရရမရသူတယောက်ကိုမြင်တဲ့မျက်နှာကိုနှမ်းကြည့်လိုက်ပုံတော့ကိုမြင်ရတယ်မြင်ပါဘူးဗျာဒါဆိုဥမောဒီပုံကြီးဥမောမရှိဘူးဒီတကာကြီးဥမောမရှိဘူးဒီတကာမကြီးဥမောမရှိဘူးလို့ပြောလို့ရတာမြင်ပါဘူးဗျာမြင်ရတာမမြင်ရတာလည်းဥမောရှိတာမရှိတာလည်းမမြင်ရတဲ့ဆိုတိုင်းမရှိတာမဟုတ်ဘူးလေဟုတ်တယ်မလားဒီဓာတ်ကြိုးလေးတွေထဲမှာလျှက်စစ်တွေစီးဆင်းနေတယ်ဆိုတာကိုမြင်ရတာမမြင်ရဘူးမမြင်ဘူးဆိုတော့လျှက်စစ်တွေရှိတာဟုတ်ခုနကမမြင်ရလို့မရှိဘူးလေနိဗ္ဗာန်ဆိုတာမမြင်ရတဲ့အတွက်ကြောင့်မရှိဘူးလို့ဆိုရင်ဓာတ်ကြိုးထဲမှာလည်းလျှက်စစ်တွေစီးဆင်းနေတာကိုမမြင်ရတဲ့အတွက်ကြောင့်လျှက်စစ်တဲဟာဒီဓာတ်ကြိုးထဲမှာမရှိဘူးလို့ထင်ရင်သွားလိမ့်မယ်ခိုက်ချင်ပါလားကျော်စုပ်ကတော့ပတ်ပေါ်နေရင်တော့ပို့ထားဘူးတို့ကြောင့်ငါလက်ဆက်ဖြစ်မှာဆိုခြေကျေစံကြရမများမမြင်ရတာနဲ့မရှိရတဲ့အခြားစီတော့မမြင်ရတိုင်းမရှိတာမဟုတ်ပါဘူးအဲ့တော့ကျောင်းသားတွေကပြောတယ်လေဟဲ့တဲ့ဆရာမရဲ့ကောင်းတယ်မှာအုံတော့ကမြင်ရတာမမြင်ရပါဘူးအေးဘာလို့မမြင်ရတာလဲသိလားဆရာမကြီးမှာအုံတော့မရှိလို့ပါဆရာကောင်းတယ်ကအုံတော့မရှိတော့ဆရာမဟုတ်လားဒါကနိဗ္ဗာန်နဲ့ပတ်သက်လို့ဒါလည်းပဲပတ်သက်ပေါ်ရဲ့တော်တော်ရည်စရာတော့မထင်ဘူးအကြောင်းရာတိုင်းမှာကိုမမြင်ရဘူးဆိုတိုင်းဒါဟာမရှိပါဘူးမဟုတ်နိုင်ပါဘူးမဖြစ်နိုင်ပါဘူးလို့ကိုယ်ကစတဲ့အိမ်မထနိုင်နိုင်မနေလူတယောက်ကစတဲ့အိမ်ထမ်းတာထမ်းနိုင်တယ်ဆိုတာမဟုတ်နိုင်ဘူးလို့ပြောလို့မရဘူးကိုမနိုင်ဘူးလည်းပြုနိုင်နိုင်မှာပဲဟုတ်လားကိုမလာပြီမဲ့သူလာရင်လာမှာပဲလေကိုမရပြီမဲ့သူရရင်ရမှာပဲလေကိုမချမ်းသာပြီမဲ့သူချမ်းသာရင်မှန်မှာပဲလေကိုအဖြစ်မရှိတိုင်းအဖြစ်ရှိတဲ့လူတော်တော်မဖြစ်နိုင်ပါဘူးဒါလေးကတော့ပြောကြည့်ပေါ့ဟုတ်လားကဲရှိတယ်ရှင်နေကြပါဆမေနံပါတ်3မမငါတချို့ယောဂီတွေကပြောတယ်တတိကတိတ်မေတို့နဲ့တော်တော်ကြာခန္ဓာမေတော်တော်ကြာဓိမေတော်တော်ကြာတော့မေတော်တော်ကြာကိုသားကိုသမီးတော်မဲမဲဒီတော့မေ့နေတာတရားထိုင်လို့ရပါမလားသူတို့ကမာလီမှာအကုန်လုံးအပြီးအားလုံးမှာတော်တော်များများ negative နဲ့ positive တခုရှိရမှာအဆုံးမြင်နဲ့ကောင်းမြင်တခုရှိရမှာဆုံးမြင်ဘယ်ရာကိုဆက်လို့ရှိရင်ဆုံးမြင်ဆက်ပြောတာများတယ်ခြေခြေစံတကားရမှများအဖြစ်နိုင်ဘူးဆိုရင်ကဆက်ပြောတာများတော့မဖြစ်စေလက်ချင်လို့ဆက်ပြောရမှာတော့လည်းဘယ်ရည်နဲ့တိတ်အုံတော့ချောက်ပေါ့စောရဒီတော့မအောင်စဲလို့ပံကလေးတွေနဲ့ထားပြောလာတယ်လားတယ်ပါဗျာဒါကဒီမျက်နှာချက်လေးတွေကတန်ဖရိန်ပပလေးတွေအဲ့ဒီတန်ဖရိန်ပပလေးတွေပေါ်မှာဒီပတ်တလေးတဲ့ဒီပံကလေးတွေဝူးနဲ့နေဘယ်လိုမှဒီမင်းရဲ့ပါပါတံပရိပါပါလေးတွေပြပြလေးတွေစက်ကူများလို့ပါတယ်တံပရိတရားလေးတွေမှာဒီတော့လေးတဲ့ပန်းကြီးတွေရေရရမမရတက်လို့ရမှာမရဘူးလားအဲ့လိုပဲပြောရတာမရဘူးလေဘယ်တော့မှမရဘူးလို့ဆိုဒီတော့ကအမြဲတမ်းခိုင်းနေတယ်ခမိုးရဲ့ဇနမန်းဆရာကြီးတွေတယံဆရာကြီးတွေတန်ခွန်းဆရာကြီးတွေကမရဘူးလေဦးသိန်းကရတယ်ပဲညင်းတယ်သူကမရဘူးလို့ညင်းတယ်သူကပြောတယ်ကိုတော့ပါတိလို့တော့ရေနေရမှာများဘုလိုပြောကိုတော့ပါတိလို့
ဲ့သူတို့ကဟောအဲ့တော့ပြောရင်တော့အရာအလုံးတိုင်းကိုပဲသူကအကြောင်းရတာမရတဲ့ဘက်ကတွေးရင်မရဘူးပေါ့ဟုတ်တယ်မလားဘယ်လိုဘယ်ဘက်ကတွေးလဲရတဲ့ဘက်ကတွေးမယ်လေဒီဟာကလေကျွန်တော်ကကဘုကောရဲ့ရုပ်ရောင်လေးရှိမဲ့ချင်းလေဘလားရှိတယ်တော်လားရှိတယ်တရားစကားဝင်လို့လည်းတော်လားရှိတယ်ရှိမလားတော်လားရှိပါပါဘုရားဟန်သေးပြီးတော့သူရတဲ့လူချင်းတွေကလည်းမပါဘူးလားပါပါပါဘာပိုင်ပြီးတောင်းနေလို့ပါအဲ့ဒါအရဟံသေးတော်ကြီးကိုတိတ်ဆောက်တဲ့ဘိဓုရဇယတွေကအညာကဇယတွေဆိုတော့ဦးဇင်းတို့ညာမှာကဘိဓုရဇယကြီးဘိဓုရဇယကြီးရဲ့တဲရဲ့ကြားထဲမှာထုံးလို့မြေနေမုံလို့ထည့်ပြီးတော့ရောဆက်ပြီးတော့မဆလာပြောတဲ့အဋ္ဌာရှိတယ်။အဲ့ဒါဘိရပြည်စီရတွေကဘလို့ဘလို့ဘလို့ဘုရားတဲ့တဲ့လူတွေကလောက်ခဲ့မှမသိဘူး။ဘုရားရဲ့အပေါ်စင်ဟိုးကျပေါင်းကျန်လိုက်ရဲ့အောက်ခေါင်းလုံးလိုက်ရဲ့အောက်ကတန်းတေကုန်လို့ခဲ့တယ်ပထမဆုံးပြည့်စီရင်ပချားအပ်ပြီးဘိရပြည်စီဒီလိုကျွေရည်ရဒီလိုအပြားကြီးအောင်လို့ပချားကြီးအပ်အဲ့ဒီအဲ့ဒီပကြအဲ့ဒီတရားနေလို့ရေရစိတ်ဝင်တော့ဘုရားရောဘုရားအလုံးကြီးထဲမှာရေခံရင်းလို့ဖြစ်နေပြီးတော့ဒီလိုမှမထိနိုင်တော့တဲ့အခါကျဉဏ်မှာအဲ့ဘုရားကြီးရတယ်လေစိတ်ပြီးတော့ရေတွေပေါက်ထွက်လာအဲ့တော့လည်းဦးဇင်းကမင်းနိုင်ငံနဲ့ခံကြီးနဲ့ဘုရားရဲ့ကိုယ်တော်ကြီးကိုတောင်းပန်ပြီးတော့ဖောက်လိုက်ကျေရည်ကြံကြရပါများဘုရားရေဆုပ်ဆက်နေပန်းနဲ့မောင်းထုတ်တဲ့ဒီကနေဖြီးလို့ထွက်လာဘလောက်ကျပြလဲဆိုတော့ပေးပါ80လောက်ဆိုတော့ဒီကဲကျုပ်ကျုပ်ကြာကြကောင်းလို့ညအောက်ကောင်းလာပြီးလည်းဒီကောင်းသာတန်ရောကောင်းသာစပယ်ရှယ်ခုတ်ခိုင်ရင်မှမတို့တော့မှ80ပေးလောက်ရှိတယ်တို့ဥပ္ပဏရင်တို့ကမဟာရတို့က80ပေးရှိဖုံးဖျားရဘလုံးမပြောနိုင်ဘူးစပယ်ရှယ်လောက်ခါအတေးရတော့ပြောတော့နှစ်ပေါင်း100တော့တော့ဟာဆိုတယ်လို့ခါအဲ့တော့တောက်တော့နေနေလုံးခဲ့လို့တော့ဖြစ်တာပုံမှန်ဖះရဲ့လုံးကြီးရဲ့ဝင်တော့ရေစိတ်ဝင်တာပြပါ90ကျော်လောက်ကညနေ6နာရီလောက်ကနေအစိုးရနဲ့ထောင်ပေါ်တော့လို့ရေထဲဖះရဲ့ရေကိုတင်းတင်းကပ်ကပ်ကော်လုံးတော့ရေရေဖောက်ထွက်တာပေါက်ရီပေါက်ရီ10ပေါက်10ပေါက်ကနေဖောက်ထွက်တာလေညနေ6နာရီလောက်ကဖောက်ထွက်တာည17နာရီလောက်ကပေါက်တယ်ဒီရေကြံကြရပါများလို့လုံကျေသားစင်းနဲ့လုံးမဲ့ကုမ္ပဏီတွေခေါ်လို့ပတ်စံရအများကြီးတောင်းတယ်ပြီးတော့လာမကြည့်ဘူးအဖြေပြောတယ်ကိုတော့ဖရာလုံလို့မရတော့ဘူးဘာမှမျက်နှာလေးနဲ့ဖြစ်တယ်ကျေသားစင်းကရမရအချောင်းရတစ်ခုတိုင်းတစ်ခုတိုင်းကိုဒုက္ခဒုက္ခသောကရတိုင်းကြုံတိုင်းကြုံလာမှာဦးဇင်းတို့ဘုရားပါတော်မြန်မာလူမျိုးအများကြီးပါဘာကြောင့်မရတဲ့ဘက်ကအရင်စားပြရလဲဟုတ်လားရတဲ့ဘက်ကတော့အရင်စားပြလို့မရနိုင်ဘူးလားအဲ့တော့ဒီမှာထဲမှာရှိနေတဲ့ကိုမမြင်ရတဲ့လေးစားရောင်ကြီးကလေးဖောက်ကြည့်လို့မရတဲ့ဟာတွေကိုပေါက်လို့ပေါက်လို့ဖောက်လို့ရေကိုပေါ်အောင်စုပ်ပြမတော့တော့တော့ပါခေါ်ထုတ်လိုက်ချောင်းလေးလားတေးရပြီလားတေးရပြီဆိုတော့မှကိုနဲ့မြင်ကြီးကိုလှမ်းတုတ်ထားတယ်မိုးရေရမ်းမရောနဲ့ဟိငါဖရားကြီးကိုအဲ့ဒီကွာရှိတဲ့ပြည်လက်မြေလေးသုံးလမလောက်ဟာကြီးလေးလမလောက်ဟာကြီးအကုန်လုံးပြန်ခွာပလိုက်ပြီးတော့စားစုံပြန်ခွာပလိုက်ပြီးတော့အဲ့ဒါတွေကိုဝိလိုက်မြေကခပိတ်ပြီးတော့ရေသားစိတ်နဲ့ယူရရကလာတဲ့ကျေရရကကောင်းသားနဲ့တခါပိတ်ရေသားစိတ်နဲ့ယူရရကတခါပိတ်ပြီးရင်အဲ့ပုံမှာကျေရရခါကြိုက်ကောင်းအောင်ခုံရပါအောင်ဆုံးမသားပါဖြစ်နေတယ်ကတော့မများတော်သားပါဘာလို့မရတဲ့ဘက်ကတွေးမှလဲရတဲ့ဘက်ကတွေးရင်ရတာပေါ့ရှိတဲ့ရေတွေကိုပြောင်းအောင်အပြင်ကိုထုတ်လိုက်မှ6ပြီလား6သွားတာတင်ရပြီဆိုရင်ပေါ်ကနေပြီးတော့မကောင်းတာတွေအကုန်လုံးဖယ်ရှားပြီးတော့မှတလားရင်တလားရင်ဒီတိုင်းနဲ့တစ်ခါမှမင်းဒီလက်ကောင်းတဲ့တစ်ခါမှမင်းဒီသားလေးနဲ့တစ်ခါမှမင်းအစာရပြီးတော့မှဟောကျူရပါအတင်ဒီလိုကပ်လိုက်တော့နောက်ဘလောက်ပဲကြာကြာဘလောက်ပဲရေကြကြဘယ်တော့မှရေစိတ်ရင်ယူရင်ထွက်ရင်ရှိတော့သုံးချိန်တော့သုံးချိန်သုံးကြော့တော့ထပ်မှန်ပြီးမန်ထားလာဖြစ်တဲ့ပြဿနာဟုတ်လားအဲ့တော့ပြောနေတာကဒီလိုပါဆိုတော့ကောင်းလို့အကြောင်းအရာတစ်ခုလို့ဆိုတော့လောကီရေးပဲဖြစ်လူဝေးစီဝါရေးနိုင်ငံရေးပညာရေးဘာသာရေးသာသနာရေးဘာရေးကိစ္စမလို့ကိစ္စတစ်ခုကြုံလာကြပြီဆိုရင်ဦးဇင်းတို့
လူမျိုးအများစုကဘယ်ဘက်ကစတွေးလဲဆိုရင်ဘုရားကငါတို့ဗလာယောင်းပြောင်းတော့မယ်ဟဲ့ဟဲ့ဘာလို့ဒီလိုဖြစ်ပါမလားလဲအင်းကကြီးကကောင်းတော့မဟုတ်ဘူးနော်ဖြစ်နေတယ်ကတော့မများဘုရားကဗလာယောင်းပြောင်းတော့ကောင်းလားလို့ပဲကြီးကြီးတိုင်းပြည်တော်ပဲအစတွေအစိုးတင်သွင်းတာလေကိုယ်ကြီးလေခဲတို့ပြည်သူဖြစ်ဦးတော့လေအင်းဘိုးကျတော့လည်းဘယ်ကျတော့တရားမှမသိဘူးအင်းကကြီးကလည်းကောင်းတော့မလို့ဘယ်ကလေးတွေလဲဟုတ်အမမရအကောင်းဘက်ကအဖြစ်ဘက်ကစပြောတာအပြက်ဘက်ကစပြောတာအပြက်ဘက်ကစပြောတာစဉ်းပြေနော်အဲ့ဒီတော့ဒါထားတော့ login ရေးတွေဘုံဘုံသိမ့်မပြောရင်တော့ခုတရားဟောတာဆိုလောဘလောဘကြီးမှာတရားထုတ်တဲ့အခါကမှလည်းနံပါတ်5ကိုထူတာတော်ကောင်းလို့အကျဉ်းကြီးကမနေတော့ဘုံဘုံရဆရာတော်ဘုရားတပည့်တော်တို့ကတရားတော်ထိုင်ခြင်းပါလေမှတ်ခြင်းပါလေဒါအိမ်ကတက်ကကြီးဗျာတတိတွေကသိမ့်ပေတာဒီမေဗနပေတော်ပေကိုယ်ဝေးထားတဲ့အဲ့ဒါသာသမီနာမည်တော်မေ့တာတရားအားထုတ်လို့တော့ဖြစ်မဲ့တည်ဘူးအခုတော့ကျန်တဲ့တိုင်ပတ်ဟုတ်လားတကယ်တော့ထီးမိတဲ့တော့မိတဲ့လူနာမည်မေ့တယ်ဆိုတာကပြည့်စည်ရဲ့အဲ့ဒီအရာကြီးကိုမှတ်မိတယ်လူကိုမှတ်မိတယ်သာသမီနာမည်ကိုမှတ်မိတယ်ဆိုတဲ့တတိကတရားအားထုတ်တဲ့တတိမဟုတ်ဘူးလောကီတတိလောကီတင်ညာစေတသိက်ကလည်းဖြစ်တယ်ဟုတ်လားတရားအားထုတ်တဲ့တတိကပစ္စုပ္ပန်တတိပြန်ပါသေးလားပစ္စုပ္ပန်တတိပါဘုရားတော်မှာဆရာပါလို့ဒါလေးကယေပြီးတော့တရားလေးနားလဲဆရာပါဆိုကြားတယ်ကြားတယ်ကြားတယ်ကြားနေတဲ့အယုံကြားနေတဲ့ခိုင်ရမှာကြားတယ်ကြားတယ်လို့မှတ်လိုက်တဲ့အမတ်တတိလေးကိုအဲ့ဒါလေးကိုပဲလိုအပ်တာအတိတ်ကိုလည်းမလိုအပ်ဘူးအနာဂတ်ကိုလည်းမလိုငါသက်ရှင်းနေတော့ကြာရင်တရားတော်လို့ပြောပါမလားအဲ့ဒီအနာဂတ်တတိကိုလည်းမလိုအပ်ဘူးငါကငါငငယ်ရချက်ခဲ့တဲ့စာရည်ဒီခုမိသွားပြီတိလာအဲ့ဒါလည်းမလိုပါဘူးငငယ်ကမှတ်ခဲ့တဲ့တတိလည်းမလိုပါဘူးအနာဂတ်ကတတိလည်းမလိုပါဘူးပစ္စုပန်တတိလေးပဲလိုရဲ့လောလောဆယ်ကိုခုမှတ်နိုင်တာမှတ်နိုင်ရတယ်ဟုတ်တယ်ဟုတ်လားကိုယူသွားပြီလားမယူသေးဘူးမဟုတ်လားရတယ်အဲ့မယူသေးဘူးဆိုရင်မှတ်လို့ရတယ်ဟင်တရားထုတ်လို့ရတယ်ဆိုလိုရတာတော်ကောင်းကြီးအပိစကပြောနေတာပါအတိတ်ကမမမိတာတွေလည်းထားခဲ့တော့အတိတ်ကိုအတိတ်မှာပဲထားလိုက်အနာဂတ်ဆိုတာလည်းလက်ကျင်တင်လာအခုချက်ချင်းတင်လာမသိနိုင်ဘူးအနာဂတ်ကိုလည်းလက်ပတ်နေတဲ့ဘက်ကနေပြေတော့ကနေလာမယ့်နေ့လေးဟိုးထားလိုက်တော့ပြတာလေခုလိုလိုနဲ့ပြေတော့ပန်လေးကိုမှတ်နိုင်တာမှတ်နိုင်တယ်မှတ်နိုင်ပြီးထားပြီမမိုင်လာတော့ဘယ်လောက်ပါစားအထုံးလဲ9မိနစ်လောက်ပါစားအထုံးဟုတ်တယ်မလားဘယ်လောက်ကြောင်အထုံးကိုလည်းကိုယ်စွမ်းတယ်တော့ပဲနေနေလေးနဲ့မှန်မှန်လေးနေတယ်တော့အဲ့တော့ဦးဇင်းပြောခဲ့တဲ့ကံစင်စကစင်စကစက်တခြားကိုသူတော်ကောင်းတို့နားထောင်လိုက်မယ်ဆိုရင်ဘာတွေ့ရမလို့ဆိုတော့အကောင်းမြေဝါရနဲ့ကောင်းတဲ့ဘက်ကဖြစ်တဲ့ဘက်ကအစဉ်ကြီးမဲ့ဘက်ကယူဆပြောတဲ့သဘောပေါက်ပါ။နမိုင်ရတော့ရှစ်တခုတော့မယ်။ဒီလိုလောကဗျာတဲ့တက်ကကြီးပြီးဒူးတွေကလည်းနားလို့မကောင်းတော့ဘူးဗျာတဲ့ဒူးတွေကလည်းမကောင်းတော့ခါးတွေကလည်းမကောင်းတော့ကြာကြာမထိုင်နိုင်ဘူး။ကြာကြာထိုင်နေအောင်ဘလိုလို့ရကောင်းလို့ခဏခဏဘုန်းကြီးကဘောကပြောပါလေဒူးကောင်းလို့ကခါကောင်းလို့ကပါရီလို့နေမှာမသိဒူးမကောင်းလို့ကခါမကောင်းလို့ကဒူးလို့ကောင်းဘူးဗျာဆိုရင်ရှင်းမရှိတည်ရစီတော်တော်များများဘုန်းကြီးကပြောတော့အားနာဟုတ်လားအဲ့တော့တရားရှင်တွေတော်တော်များလူငယ်လူငယ်များကြီးလေးကြီးမတွေတော့သွားလို့ပြေလူငယ်လူငယ်တို့ကိုလည်းအပိစကားပြောနေတာကအဲ့ဒီလူကြီးသူမတွေကိုတတိတံဝေကယူပြီးတဲ့ကာလကိုယ်ငယ်စဉ်ကာလမှာလည်းကျမ်းမာနေတော့တန်နေတော့ဆွမ်းနေတော့ဟုတ်လားကိုယ်နဲ့ကိုယ်ချီကိုယ်ခန္ဓာကိုယ်ကိုယ်အယုံကိုယ်ကိုယ်ကောင်းကောင်းသိနေတော့မှအားရပါးရတရားအထုပါလို့ဒါလေးကိုမှရှင်းပါလေဟုတ်လားအိုးမင်းမဆွမ်းဆိုတာရှိတယ်မဟုတ်လားဟုတ်ပါရဲ့ဟိုရင်မင်းမဆွမ်းတော့ဘူးအိုးရင်မင်းမစွမ်းတော့တယ်လို့ငါလည်းမစွမ်းတော့ပါဘူးသူတော်ကောင်းလို့ဒါကြောင့်မလို့မအိုသေးခင်ကမမင်းသေးခင်ကမစွမ်းတဲ့ဘဝဒုက္ခိတကိဏ္ဍနာဘဝမရောက်သေးခင်ကစောစောတည်းကအတက်နိုင်ဆုံးတရားကိုရသလောက်ရှုမှတ်ပါနမိုင်လာသူတော်ကောင်းလို့နမိုင်ပါဘုရားနမချက်တရားထိုင်ရတာတတောက်တတာဖြစ်ရှင်ရင်ခန္ဓာကိုယ်လေးကိုတတောက်တတာနဲ့မပင်မပန်းကြာရထိုင်နေတဲ့အနေထားလေးကိုအရင်ဣရိယာပုဒ်ကိုရှင်ပြပါ။ပင်မြေခွန်လေးကိုလည်းခေါ်ပါသား။
သွားလေးတွေကိုလည်းအထီးအောင်လေးထီးနှကန်းလေးတွေကိုလည်းစီအောင်လေးစီခန္ဓာကိုယ်မှာကြောရည်ခြင်းတွေကိုတောက်တော့တင်းတင်းကြီးနဲ့ပြိဆွဲသလိုမနေပဲနဲ့တည်ရဲထားပြီးတော့လေကိုလေငါဆက်ရင်တော့အစုံထဲမှာပိုင်ထဲမှာဘွားတော့အောင်လေးတွေကိုရှူသွင်းလိုက်ရှူထုတ်လိုက်တော့ပြီးတော့မှစိတ်ကလေးပြင်းနေတော့ပြီဆိုတော့မှခန္ဓာကိုယ်နဲ့စိတ်မှပေါ်ရပေါ်ရအာယုအာရမိတာတွေကိုလိုက်တဲ့ကလေးတည်ရည်လေးနဲ့ကက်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 ပြီးတော့တိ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 ပြီးတော့နေလိုက်တဖြည်းဖြည်းအစဉ်ပြေတော့မှာဘာမှမခက်ပါဘူးအလေးအကျင့်ပဲလိုတာပါတို့တော့ပမာယလာပြဒါရည်ကြည်နော်တရားအထုတ်တက်စီကိုပြောတာပါတချို့ကလှုပ်တော့လှုပ်နေတယ်အလုံးမရှိဘူးရှောက်တော့ရှောက်နေတယ်ရှေ့မရောက်ဘူးဆိုတာအဲ့ဒါပါတော်တော်လို့ဟုတ်လားဦးဇင်းရဲ့နေတော့တကယ်ကြီးလည်းရှိတယ်တပည့်တွေလည်းရှိတယ်သူတို့ကညာလေးစာကျက်တော့လည်းကျက်နေတာပဲဒါနဲ့စောင့်လို့ရမအောင်ဘူးဒါမှလည်းကြုံမှုပါပဲကိုယ်ရဲ့ဖြစ်ချင်ဖြစ်မယ်ကိုယ့်ရဲ့တကယ်ကြီးလည်းဖြစ်ချင်ဘုံလုံးလည်းဒီစာအုပ်ကျက်တယ်သူလည်းဒီစာအုပ်ကျက်တယ်ဘုံလုံးလည်းဒီစဘဲကောင်မှာဖြည့်ရတယ်သူလည်းဒီစဘဲကောင်မှာဖြည့်ရတယ်သူလည်းဒီဘောပဲနေတယ်ကိုလည်းဒီဘောပဲသူလည်းဒီပေတယ်နဲ့ပဲကိုလည်းဒီပေတယ်အဲ့ဘာဖြစ်လို့ဒီတဘုံဘုံနဲ့တပြုံးပြုံးနဲ့ကြံ့ရတာတော့ဆိုတော့ပြောရင်တော့သူတော်ကောင်းလို့ရေစကားလုံးပြောရရင်တော့လုံးပုံကြိုင်ပုံဟန်မကြံ့ရတော့စာကျက်ပုံမှတ်ပုံဟန်မကြံ့ရတော့ပမာရတော်တော့သူလည်းဒီဟင်းချက်တာပဲကိုလည်းဒီဟင်းချက်တာပဲသူကျဲတဲ့ဟင်းလေးကျတော့စားကျင်လိုက်တာစားကျင်နေရာကောင်းလိုက်တာကြည့်ုံမြင်ုံလေးနဲ့စားကျင်စဖွဲ့လေးကိုချက်တော့ကိုဟင်းကိုတော့စားကျင်ကိုအောက်လိစားလို့ဒီရင်တန်ကလာမမရဒီထဲမှာဟင်းချက်တဲ့ဒီကမာလေးပါလာရင်စောင်းတော့တယ်လို့ယူဆပါတယ်နော်အဲစားကျင်တဲ့နံပါတ်လေးကိုခဏသွားဈေးညံချောင်းလိုက်ပြီဆိုရင်လည်းခြေဘွားနဲ့ပြင်းရကလေးထိနေတာကိုတိတော်တော်လေးပြီးတော့အေးရပေါ်မှာကိုလိုပတ်လက်လျောက်ဆက်လိုက်ပြီဆိုရင်လည်းပဲတင်မနဲ့ပြင်းရကြောင်းပြင်းနဲ့ခြင်းပြင်းရထိနေတာလေးကိုတိနောက်ပြီးတော့ကိုယ့်ရဲ့ဝက်ကလေးနဲ့ကိုယ့်ရဲ့ဝက်ကလေးထိနေတာကိုပဲတိတဲ့တတိကလေးနဲ့နေစဉ်လှောက်ရှားနေတဲ့လျောက်တိုင်ရက်သွားအေးရပေါ်ဒီဘက်ကိုလည်းပဲအမတ်တတိကလေးနဲ့နေတဲ့အလေးချင်ရှိရင်ဟုတ်လားနေရာတိုင်းမှာတရားပါပဲ။ဒီနေရာမှာညာတတိလေးသာရှိရင်နေရာတိုင်းမှာပါလေ။တရားပါပဲ။ငါဝိုးလို့လို့ဟဲ့ဖျားတက်လိုက်အောင်ဟဲ့ဘယ်ဖျားလဲဖြေကုန်ဖျားအဲ့ဒီမှာတရားတက်ထိုင်တယ်။ဖြေကုန်ဖျားပေါ်မှာတရားတက်ထိုင်မှာတရားမဟုတ်ဘူးလေသူတော်ကောင်းကြီး။ဟုတ်လား။ခီးသွားနေတဲ့ကားပေါ်ပါလေ။အော်ဒီရှိမှာကားမောင်းနေတယ်ပေါ့ဒရိုင်ဘာကြီးပေါ့။ဘိုင်းပြည့်စီရေပေါ့။ဩဒရိုင်ဘာကြီးချက်ပါပါချက်ပါပါသည်။သူကိုစင်းရဲ့ကစင်းစင်းရဲ့ဓမ္မခံပြီးတော့မောင်းနေပေးတဲ့အတွက်ကြောင့်မတော်ခီးလိုရခီးကိုရောက်ရပြီလေ။ဘဝကြီးတာချက်ပါချက်ပါပါသည်တို့။ဥပမာမြေတားကြီးကိုလည်းဆိုရတော့ဘုမယုံဒီလည်းဟုတ်ပါဘူး။ဒီရေဇံရမများ။ဗျာ။မြေတားလေးကိုလည်းဆိုရတော့ဥပမာဒါရမများ။ဗျာ။ကိုလည်းဆိုဘောဘောဘောဘယ်ဆိုလိုက်ပါရောအဲ့တော့မေတ္တာဘာဝနာဆိုတာကမတရားတဲ့တရားတာတရားတဲ့တရားတရားတဲ့တရားပါအဲ့လိုမေတ္တာလေးပို့နေဆိုရင်လည်းတရားစုတာပဲပို့ဟုတ်တယ်မလားတောင်းလေတရားကုန်လေးပေါ်တယ်ပေါ်ရဟန်းကိရိယာကေနမုဒ္ဒေသဗ္ဗယရဟန်းကိရိယာကေနမုဒ္ဒေသဗ္ဗယတောင်းလေဒီကားပေါ်မှာပါလာတဲ့ပုဂ္ဂိုလ်တ attva လေးငါဒီနေ့ငါနဲ့တွေ့ရကျွန်တော်ဆောင်းမှာပုဂ္ဂိုလ်တ attva လေးချမ်းသာကြပါစေဆက်လိုက်ရစီကြပါဒီကားပေါ်မှာပါလာတဲ့54ရောက်ဗစကားကြီးပေါ်မှာတည်းအီးနဲ့စီးလာတာဇီဝရေးဇီဝရေးပြေးတော့ရုံးကတရားနဲ့တူပြီးတော့ကိုကကြံပါကြပါစေချမ်းသာကြပါစေအစစအရာရာစင်ပြေကြပါစေကိုမြစ်တာပို့ယုံနေတဲ့တော့စစအရာရာစင်ပြေသွားမှာတော့မဟုတ်ဘူးပေါ့ဗျာဒါရင်သူတို့အစင်ပြေတာမပြေတော့ဘူးကိုကတော့မြစ်တာဘာဝနာတရားတော့မရောလိုက်ရပါဘူးအဲ့ဒါကမင်းမင်းပို့နေတယ်မလားကွာမင်းပို့လည်းပြစ်တာမဟုတ်ဘူးလားမင်းပို့ပြစ်တာပို့တာမဟုတ်ဘူးလားမင်းပို့တိုင်းမှာပြင်စင်ပြေတာမဟုတ်လားအဲ့လိုလည်းကလန်းကဆံပြောရအောင်တချို့ကတော့ဘုကလန်းကြတယ်အေးကောင်နေဟာဘလူရဲ့ဘွားရဲ့ပြင်နေကောင်းလားအကောင်းမခိုင်းနေတော့ကွာကိုလိုသေးဘူးမသေးသေးပါဘူးအေးကောင်းနေကြီးလေးဆိုပြောတာပါတယောက်ကပြစ်တာစကားနဲ့သွားရင်ကိုကပြစ်တာစကားနဲ့ပဲတုံ့ပြန်ဖို့
ဟုတ်လားတခြားတော့အကျေတော်ဝင်ပြတော့ပါဆိုပြောတဲ့ပြောတဲ့မှစကားဟောတဲ့မှတရားပြောစမ်းပါလေပါလေပြောတဲ့မှစကားကာကြီးကဝင်ပါဇက်ကအတန်ချတိုင်းစကားဖြစ်တာမဟုတ်ဘူးသူတော်ကောင်းကြီးဟုတ်လားပါဇက်ကတွေးရရပေါ့ဗျာရှင်းတော့လေးတော့မဟုတ်တဲ့ပြောချင်တိုင်းပြောနေတာတရားစကားကောင်းလို့မဟုတ်ဘူးဟုတ်လားပြောတဲ့ဥမာသာလေးစကားပြောတယ်လို့ဘာလဲလဲဟောတဲ့ဥမာသာလေးတရားဖြစ်တာတရားဆိုတာဝိညာဉ်မှာမဟုတ်သူတော်ကောင်းတော့အလုပ်ကြည့်ပါလေတရားရှာကိုမာတွေကိုခန္ဓာကိုယ်ပါပဲရှိတယ်လေဟုတ်လားတွားရင်လည်းတွားလို့ပေါ့စားရင်လည်းစားလို့ပေါ့ဆိုကြပါစို့ဒီမှာဒကာဒမတွေကလည်းရောင်ရည်တွေကအာယုံသောစားတယ်တကယ်သောစားတော့လက်ဝလေးချပြီးတော့ယနေ့သောဒကာတွေကျမ်းမာကြပါစေချမ်းသာကြပါစေဝေယဝဇာလုံးကြသူတွေချက်ကြပြုတ်ကြလုံးကြသူတွေဝေယဝဇာဆောင်ကြသူတွေကျမ်းမာကြပါစေချမ်းသာကြပါစေမြေတာပို့ပြီးတော့စားဥသာစားကိုယ်ဒီမှာလည်းဒီနေ့စကံဒီလေဒီတစ်နေ့ကိုဒီနေ့ကိုနေ့စဉ်လည်းကြာချက်နေအရှက်ပြေးနေရတယ်အမေကျမ်းပါပါစေအမေတို့ဘုရားနဲ့ငါတပည့်လေးတပည့်လေးချက်ပြေးတာကျမ်းပါပါစေဒီတော့ကိုယ်ချက်ပြေးတဲ့ဒီကောဝတ်တာပါဧည့်သည်ရောမများဒါကမှနေ့ခင်းရခံလိုက်တာစီရင်များများပြီးအားရပြောတော့ငါမချိုက်ပါဘူးညတာကိုစားဖို့ဝေးပါပါခုလားအိမ်ပေါ်မှာချက်ခဲနေအိမ်ပေါ်မှာတုံနေသူကိုကိုရရတော့တေဦးတော်မပြုတ်တော့ဘယ်တော့ရောင်းနေတယ်ပြောတယ်အစားတော့လည်းကိုစားတယ်ဩသူချက်ပေးလို့သာလေငါစားရတယ်ဟုတ်တယ်မလားအခုကြည့်ခဲ့ဒီကုတရားဟောတဲ့အိမ်ပေါ်လေးနဲ့ပြုံးချက်ကြောင်းလေးနဲ့တိတ်တိတ်ဆိတ်ဆိတ်လေးနဲ့ဟောပြီးတော့ပြည့်စုံကြရတော့ဘုံတရားဟောရတယ်စင်ကြည်တယ်ဒီလိုရသည်ကောင်းဒီရခါတာတဲ့မြန်မာနိုင်ငံနိုင်ငံမျိုးစက်ကပေါ့မျိုးစက်ကမနိုင်ဘူးမျိုးစက်ခေါ်တယ်လို့ရှိရင်ခေါ်တယ်လို့ကြုံတာအခုတရုတ်ကကောင်းတာကောင်းတာတရုတ်မရှိကျောင်းမှာမျိုးစက်ခေါ်တယ်လို့တတိပေါက်ဆက်လာနေရတာအကြီးအကြီးစစ်ကခေါ်တယ်လို့ရှိခေါ်တယ်လို့မှ၆လုံးပြည့်တယ်ခေါ်လောင်းလိုက်တာတရုတ်တရုတ်လောင်းတော့ပြန်မပြင်းနေတော့ပြင်းကားကြီးမှတိတိရောက်ပြောင်းခြေနေမကောင်းဘယ်တော့ဗာပဲညဟမီနာကမီနာကဆိုတော့ဦးတည်ရပြောတယ်အဲကောတမီနာလေဆိုတော့ဒီလိုတရုတ်ကဘုံဘုံနဲ့မီနာကလေရတော့တော့အဲ့တော့ဒီလိုကျောင်းမှာမိတဲ့အကြီးကြီးကိုစီတခါထည့်ဂါဇန်တရားထည့်မိတဲ့ကြီးဘုန်းကြီးမိတဲ့ကြီးကိုစီတခါထည့်တော့ဘယ်ရဂါဇန်တရားတခါထည့်ငါသိဦးဇင်းတို့ကိုကျောင်းမှာတကြောင်းမှာတလလုံး24နာရီတလလုံးတုံးမှာဒါလေဟိုငါသိကဒီဂါဇန်တရားထည့်တာကအဲ့ဒါတစ်ခါတော့ပို့ပါကျောဆက်လို့ချင်းကြီးမောင်းလို့မရဘူး။၃နိုင်တိုင်းမောင်းလိုက်၊ငါလည်း၃နိုင်တိုင်းမောင်းလိုက်၊ငါလည်းတော့ပြီးတော့တချောင်းလုံးနဲ့ထုံလို့မရဘူး။ချင်းကြီးပြောရင်ကိုယ့်ဟာလာကိုဆက်နဲ့မောင်းတော့ရတာလည်းစားရင်အများကြီးကြိုက်ပါ။ကြိုက်ကြိုက်။ချင်းနဲ့။အာပီထောက်ခဲ့။ကြိုက်တော့တော့ကြာတော့ရှင်း။ရှင်းနေလား။ရှင်းနိုင်တော့မရှင်းနိုင်ဘူး။မရှင်းနိုင်ဘူး။အော်တယ်ဒီကဖြုတ်လိုက်။တော့ပြန်ရောရာရာဆက်ဆဲပါလေဆက်ဆဲခံပါလေကျွန်တော်ပြောရတာကဟိုအရာဝတ္ထုတိုင်းကိုသိလို့တွေကခန္ဓာကိုယ်မှာတရားရှာကိုယ်မှာတွေ့ဆိုလို့ပဲသွားရင်လည်းသွားတဲ့လျောက်မြင်တာလေးပို့ပြီးတော့ဘုရားကုန်းတော်လေးပွားပြီးတော့ဟောမှာသွားနေတယ်သွားနေတယ်လူမနေဘတ်စကားစီးနေရင်လည်းတရားအားထုတ်ပြီးတာဖြစ်တာပါပဲ။ဟုတ်ပြီနော်။နံပါတ်၄ဆက်ကနံပါတ်၄ဘိုင်းရှိတရားနိုင်ရဲ့ဆိုတာအဲ့ရထဲမှာထိုင်လို့ထိုင်ကောင်းပါမလား။အဲ့ခန်းထဲမှာလို့ဓမ္မစာခန်းထဲမှာလို့တရားထိုင်လို့ကောင်းမှာကောင်းပါမလားလို့ဘုရားခန်းထဲမှာမှတရားထိုင်နေတယ်။ဟိုတနေ့ကအင်တာနက်မှာဘုံဘုံရဲ့ဘုရားခန်းလေးကိုအင်တာနက်တင်ပြလိုက်လို့ဒီဝိုင်းရောက်တော့အော်မကောင်းမဝင်ရေဘုံဘုံကြောင့်ကဘုရားကဲလို့အလုံးတရားကောင်းကောင်းလှပတယ်ဘုရားကဲနေရလို့တရားကောင်းနေတဲ့ထိုင်ရင်တတိတော့လေတရားထိုင်ရင်ပါတော့
တကယ်စံကြရပါမယ်အလောင်းတော်တဲ့ဒါမြင်တာဥရဝေဒတော့ဟာမြင်ကွန်းမှာဒုက္ခရသီယာ6တဲ့ကြအောင်တရားကျင့်တော့ဘုရားကန်းလို့ဓမ္မရာဘုရားတဲကုန်းလို့ပါလားပါပါဘုရားအာနာစရာကောင်းနေအဲ့ဒီလိုဘုရားကန်းကောင်းကောင်းလေးရှိရင်တော့ရှင်များတို့လိုကောင်းတာပေါ့ဗျာတဲ့တတိယပါတော့မှာဒီဘုရားကန်းရှိပဲအဲ့ဒီဘုရားကန်းရှိပဲဓမင်းသားနေရတာဆိုတော့ဒါမျိုးတော့တိတ်ဆိတ်မှုမရဘူးသူတော်တော်တို့ကပြစ်မပြောပါဘူးဒါကဘဝပဲချိန်နေရဦးဇင်းတို့လည်းချင်းချင်းရဲ့ဘဝပဲတည်းစုပ်စုပ်ပြည့်ပြည့်လုံးလုံးချာချာဘဝကတက်လာရတာပါနားလည်ပါလေသဘောပေါက်ပါလေဒီရှိမှာပဲအဲ့ရဒီမှာပဲကျွန်တော်ယူထောက်ဒါကြီးကသူတော်ကောင်းတို့ရင်မှတ်ထားပါလုံးချင်းစိတ်ကလေးပဲလိုတာပါပြောဆိုင်ရပါလေလုံးချင်းနေပါပါဒါဘုရားလုံးချင်းနေသူတော်ကောင်းလုံးချင်းနေတရားလုံးချင်းနေဟုတ်လားဖုံးကြတော့ဘောက်လားဟုတ်လားဟုတ်ပါဘုရားအဲ့ရဒီမှာတရားဆိုင်ပြရပါလေအဲ့တော့ဒီညမှာမရွေးသေးပါဆိုကြည့်ရမယ်မရွေးပဲတပါလေပဲရွေးပါပါဗျာဆိုသားပါလေနေရာမရွေးအချိန်မရွေးဣရိယာပုမရွေးအလုပ်မရွေးပြန်ပြောနေရာမရွေးအချိန်မရွေးဣရိယာပုမရွေးအလုပ်မရွေးပြန်ပြောမယ်နေရာမရွေးအချိန်မရွေးဣရိယာပုမရွေးအလုပ်မရွေးနေရာလည်းမရွေးပါနဲ့တကယ်မှမဟုတ်ဘူးတရားထဲမှာထိုင်လို့လည်းငြိမ်ငြိမ်မှမဟုတ်ဘူးလေ။ကျိုးကျိုးလေးထိုင်နေလည်းရတယ်။ဗတ်တရက်နေလည်းရတယ်။တရားကြီးလေးနေတယ်၊ကျိုးကျိုးလေးနေတယ်၊နေတယ်၊ဆဲနေတယ်၊ဆဲနေရအဲ့အတိလေးတက်တော့ဝင်ကြည့်ရ။ဟုတ်လားဗျာ။တမျိုးလေးဝင်နေတာဝင်နေတယ်၊ဝင်နေတယ်ဆိုတော့အတိလေးကတ်နေပဲ။ကိုယ်လုံးတဲ့ကာယကံတိုင်းဝစီကံတိုင်းမနောကံတိုင်းမှာတော့ကတိလေးကတ်နေလို့ပဲလိုတာပါတော်ကောင်း။ဒါလေးတော့ရတာ။ဟုတ်လား။အဲ့ဒီအတိကလေးနဲ့တတိကလေးနဲ့နေရာမရင်းအချင်းကြီးဣရိယာပုံမရွေးအလုံးမရွေးမှကွာရင်ဘုရားရှင်ဘုရားမြတ်ကမဟာသတိပဏ္ဏတော်သုတ္တဒေသနာတော်မှာဥစ္စာရပတ္တဝါကံမေတပဇာနာကာရီဟောတိတဲ့ဒါတော်သမီးတို့နောက်ဝေလုံးွယ်ကောင်းကောင်းပြောမယ်ဒီနည်းချင်းကစွန့်နေတုံးပါတော်မှာဩငါဒီနည်းချင်းကစွန့်နေတာပါကလားရေတို့မှတ်ရင်အဲ့ဒါကိုအထွေထွေအသေးစိတ်ဥရာမှတ်တယ်တံပဇိညာပိုင်းလို့ခေါ်တယ်တော်ဟုတ်လားကျင်းကြီးတယ်ဆိုရင်တော့မှတ်ရမယ်ဆိုမှတော့ရေချိုးရင်တင်ငန်းဝင်တင်ငန်းလေးကိုကိုင်းတယ်ဆိုရင်တင်ငန်းလေးကိုမှတ်တယ်ဆိုရင်တပိတ်ကလေးကိုကိုင်းတယ်ဆိုရင်တပိတ်ကလေးကိုမှတ်တယ်ဆိုရင်တော့အဲ့ဒါကတော့တရားမှတ်လို့ရပါတယ်ဆိုမှတော့ဘယ်နေရာမှာမဆိုပတ်လို့ရှားတာတော့ကဲနေမှာကိုဒီမှာကိုပြည့်ရတော့ကဆိုပြီးတော့ပြန်ဟမ်ကျေဆိုအိမ်ငယ်ရုံတော့အိမ်ငယ်ရုံတော့တရားရှိမှရတာကောင်းတော့
ဒါကဘာလဲခွန်းနာတရားလုံးလုံးမဲ့ဟေးဇေယျမင်းကြီးဆိုရင်လေဖြားခြင်းတို့လို့ဆိုဟာရပါဗျာဖြားဝမ်းလျှော်ခြင်းတို့သူအိုက်တော့ဘုံနာလားတို့ဖြစ်တယ်လားဖြစ်တယ်လားဘာလဲလေမန္တတိတော့ဟာငယ်ငယ်လို့ဘာလဲလေမန္တတိပါဩခက်လိုက်တာတရားလုံးကိုအနောက်ရက်ပေးမဲ့အရာမှန်သမျှကဘာလဲလေမန္တတိမန္တကနှစ်မျိုးရှိတယ်မန္တကစုစုပေါင်းတော့၅မျိုးရှိတယ်ပေါ့ဒါပေမဲ့ကာလမရရတော့ကြောင်းနည်းနည်းရှင်းမှမဟုတ်ဘူးခတ်တော်လို့တော့ကြောင်းမန္တက၅မျိုးက၁မျိုးပဲ၁မျိုးရေကြောင်းတယ်ခြေရေစကားရမမြာမန္တကဘယ်နှမျိုးအပြင်ကမန္တနဲ့အထဲကမန္တပြောစမ်းပါလိုက်ပါလေအပြင်ကမန္တကလည်းပဲဘုရားရှင်ကိုယ်တော်ကဘောဓိမင်းနဲ့ရှင်းပြလင်းငါမိုင်နဲ့ဘောဓိမင်းပဲဟေးထထဆိုပြီးတော့မှโอ้พระนิพพานวะตาวะนี่นักจีก็นี่จั่วลาไปแล้วมานักจีอ่ะฉะละชูล่ะมันนักจีอ่ะนี่ชื่อเหรอล่ะไอ้นี่โหลนอกเสร็จไปแล้วอเปญก็มันน่ะชื่อดุอเปญก็นี่ปัจจัยอ่ะปัจจัยทั้งหมดก็ชื่อโกยินบัดแท้ก็โกณะลงลาแท้ก็โกอ้งนอกแท้ก็โกขาวแท้ก็โกสิทธิ์แท้ก็มันน่ะเลยชื่อล่ะมั้ยเยือนๆแล้วมั้ยครับชูล่ะชื่อล่ะครับชื่อล่ะมั้ยหรอล่ะတရားထိုင်ပြင်လိုက်တာဘာကြီးလဲမန္တကြီးပဲဒါပေမဲ့မန္တကဘုံကြီးနေမန္တကဘယ်ရောက်အဲကိုယ်ခန္ဓာကိုယ်ရဲ့ဝင်ပုံနေတာမန္တကနော်အဲကိုယ်ကမန္တပုလို့မောသည်ဆိုကြရဲ့အိမ်ပါလို့ရှင်သာဘာလို့ညာဘုရားတွေဟဲ့အောင်လာရှာဘူးဘုရားတို့ကြောင့်မိုးရရောက်တော့တာโอ้ตระกรณ์ท่านอย่าเลวนะอย่าเลวนะตะตียาลงไอ้หมอจ้าโลจั่วบัววัวบัวคุยบัวยกเลวบัวนี่ยาละบัวท่าอย่าเลวนะท่าอย่าเออผู้ย่อเลยเฮ้ยบัวนี่ตระกรณ์ยาเออผู้ย่อเลยโดนไอ้อะมันแน่วนมุนเองไอ้ล่ะเลยสร้าบัวมาผิดละมันแน่มุละละรู้ตัวเสียเนาะตระกรณ์เนาะแต่อย่างโลไอ้เฉยไส้นี่ผิดละแกยินอิริยาบถนี้จะยอมท่าပြည့်ပြည့်ထိုင်ရတာညောင်းလာရင်ဒီနေ့ဒီတတိယနေ့ကြောင်းရင်နဲ့ကြောင်းရင်နဲ့ကြောင်းရင်နဲ့ဆိုတော့ကြောင်းထိုင်ရတယ်ထိုင်ဝင်ရှိတယ်ဒါပေမဲ့တဏှာကြီးထိုင်ရင်မှ3ရင်ရတော့မဟုတ်နဲ့ဟုတ်လားခဏခဏတော့ကြောင်းပါခဏခဏကြောင်းသွားကြည့်တယ်တမာလေးတက်မသွားတဲ့အတွက်ကြောင့်ရောက်လာတဲ့အတွက်ကြောင့်မလို့ပညာစခန်းကိုသိပြီးအောင်လုပ်အတဏှာကြီးတော့တော့ကြောင်းနိုင်အောင်ကြိုးစားရမယ်ဒါကြောင့်မလကကြောင်းရင်တော့ဆိုကြောင်းတတိယလေးနဲ့ကြောင်းတကျင်းတကျင်းတော့ရောခဏခဏကြောင်းလို့ဘေးရလို့ရတယ်ကိုအဲ့နဲ့ဆိုရင်ဒီပေါက်တယ်မဟုတ်ဒီတော့မှလုံးပြီးလို့ပြီးနေဟဲ့ဘေးရတရားအလုပ်လုပ်ကောင်းမသူကလုံးပြီးလို့ပြီးလို့ဂျီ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 ပါလေပါပါပါဘယ်နဲ့ဂျီဂျီဂျီပါမှာဆိုငါစက်ဝေးလေးဒီစက်ဝေးကအနမမီဦးလေးအာဘေးရပါဆောက်နေမှဒီဂျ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 ီဘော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 ဖိုင်ရဲ့ပို့ဆိုလာလည်းဘောဖိုင်ရဲ့ဆိုရရပါအဲ့တော့ဣရိယာပုဒ်ကိုမြင်နိုင်မှာကြောင်းနိုင်မှာမရသေးဘူးလားမရသေးဒီကောင်မှာသာလေကလေးဝအောင်ယူနေရကလေးပုတ်ပြီမရသေးဘူးလားမရသေးအလင်းအောင်ယူကြည့်ပြီမရသေးဘူးလားမရသေးဘူးဆိုရင်မျက်နှာလေးသိပြီမရသေးဘူးလားဘလုံးလေးမှမရသေးရင်ဈေးညာလျှောက်လမ်းလျှောက်ပြီတကယ်လမ်းလျှောက်တော့မရသေးဘူးလားမရသေးရင်တော့အိလိုက်တော့ဒါကြောင့်ဘလုံးအိမ်ကလေးတတိလေးနဲ့အိမ်ပြောစမ်းပါလေတတိလေးနဲ့အိမ်ချင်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 းနဲ့အဲ့ရရရမှာပြောတာနော်ဒါကြောင့်ဘုရားပြောရဲဟေးပရိလေးနဲ့အဲ့လိုပြောရဲတရားထိုင်ရင်ချက်ကြီးကတောင်းအင်ရှင်နဲ့အင်ရှင်ခဲပါရီကလာပြီးတော့အင်ရှင်နဲ့တိုက်နေတဲ့ဒုက္ခပြောဆိုဘုရားပြောသွားတယ်ဆိုပြီးတော့အဲ့လိုထိုင်ရင်လည်းအဲ့တော့ပါဆိုရတယ်နော်အဲ့တော့တရားဘယ်တော့မှတရားအင်ရှင်နဲ့ဆိုရင်တော့အင်ရှင်နဲ့လို့မှတ်ရမှာလဲဆိုတော့သူတော်ကောင်းလို့ရဲ့အိမ်မက်ထဲမှာတကယ်လို့အိမ်မက်မတော်တဆအိမ်မက်မက်ခဲ့မယ်ဆိုခဲ့ရင်တော့အိမ်မက်ထဲမှာငါတရားအထုတ်နေတယ်တရားထိုင်နေတယ်လို့မက်တဲ့အိမ်မက်မျိုးကိုမက်အောင်လုပ်ကျေရစရာမများတရားတရားကောင်းရင်ပြည်ပြည်ဝန်တော်ရဲ့ကောင်းမလေးတော့မလေးအိမ်မက်မသိကျေရစရာမများတရားတရားထိုင်တဲ့အိမ်မက်တာတခြားအိမ်မက်ပါတရားကောင်းလားကောင်းပါပါဘုရားမေးလိုက်မေးခုနေ့လေအလားတမီကညာအိမ်မက်မတာလေးအေးဟိုလူရဲ့ဇေယျစင်းကတော့အဲ့ဒါအဲ့ဒါသူ့ပြန်မက်တာအေးသူကလေ
တမန်များတရားထိုင်တဲ့အိမ်မှာတခြားအိမ်မှာတခြားအိမ်အဲ့လိုပေါ့ခွေရအိမ်မှာဒီမှာမရှိဘူးဦးသေးဆရာခေါ်ယူတော့ကတိလာနိုင်မှာပဲဘောင်းစုံဘုလားတော့ကြာပြောနေဘောင်းစုံလောက်ရှိတယ်ဘာသာတော့အိမ်မက်ကမမတ်တာကောင်းတော့ပဲဘာရောက်လဲတော့အိမ်မက်တယ်ဆိုတာရှင်းရတော့ရစိတ်မဆုံးနဲ့တမာတိအားနေတဲ့လက္ခဏာအားနေတဲ့လက္ခဏာတတိတမာတိအားနေလူတွေကအတွင်းယူတွေးတယ်အတွင်းဘယ်တော့များအောင်တွေးတယ်ဆိုရင်တက်ရှိကျေရှားမျိုးလုံးလုံးတွေးနေတဲ့အချိန်မှာတွေးရတော့အားမရမကျေနေတဲ့တကြောင်အဲ့ဒီလိုမှလိုက်တွေးတာအဲ့ဒီလိုကတွေးတဲ့အတွေးရမကျေသေးတဲ့မအယုံနဲ့အိမ်မက်တည်ဖြစ်ကုန်တာပဲဟုတ်လားဒါကြောင့်မလို့တကယ်လို့ဉာဏ်ဘယ်တော်ဒီကမှတရားရှိမှနေရင်အိမ်ငိုက်လာခဲ့လို့ခြေရောက်တဲ့ဒီ9နှစ်ရှိပါတော့မပိုင်ရတော့ဘူးအပိုင်လိုက်ပိုင်လိုက်ဖြစ်ဖြစ်ရင်းရင်းတရားလေးစပြည့်ရအောင်ဒါလည်းဦးလေးမသိချင်းစီရိတ်တိုင်ရစေတမပြဖွင့်နေမှာဆိုတော့နှခုတော့ရှိရပါဘူးမသိချင်းဆိုတာဦးလေးအသက်မသိချင်းတစ်ခုရဲ့ပြီးတော့ဦးလေးစိတ်ကောင်းဝင်နေရလေးမသိချင်းစိတ်ကောင်းမဝင်လို့ဘယ်လိုလဲဘယ်လိုလဲရှိရအဲ့စိတ်ကောင်းလေးဝင်နေရလေးမသိပါသေးနဲ့ဆိုတော့ပါနော်အဲ့တော့ကြိုးစားကြတာအဲ့တော့အဲ့ပိုင်းနေအိမ်နိုင်လာခဲ့ဆိုရင်အိမ်ငိတ်တာကိုဖြစ်ရောက်တဲ့ဒီ9နှစ်ရှိကြရားလေးကလေးရှိထားတော့အဲ့ဒီနည်းလေးကိုသူကရေးထားတာပါဒါပေမဲ့ရေးရတာအနေလေးတိတ်မရှင်းဘူးနောက်ပါကြတော့ဘုရားရှင်ရှင်ရှင်းပြတ်ကြပါဘယ်လိုလဲဒီကတတကနိဗ္ဗာန်မှာပစလာယနာတုတ်တံဆိုတာရှိအဲ့တော့အိမ်ငိတ်ခြင်းကိုဘယ်လိုဖြစ်ရောက်မလဲဆိုရင်ဒီ9နှစ်ရှိအဲ့တော့အလင်းရောင်လေးတွေကိုကြည့်ပါမရဘူးလားမျက်နှာသိလိုက်ပါမရဘူးလားပြီးရင်ရင်းရံလျှောက်လိုက်ပါရင်ရင်လျှောက်တာတော့ဘယ်တော့နည်းနဲ့မှမရတော့ဘူးဆိုရင်တော့ပြင်မဖြစ်မနေအိမ်မှာရတော့မယ်ဆိုရင်တော့အိမ်ပါဒါပေမဲ့ဘလို့အိမ်မလဲတတိလေးနဲ့အိမ်တရားလေးရှုမှတ်ပြီးတော့အိမ်နောက်ပြီးတော့ကောင်းကောင်းကြောင်းမယ်အိမ်ပျော်နေလို့အိမ်မက်မက်ခဲ့ရင်တော့အိမ်မက်ထဲမှာဘာတွေမက်မက်ရှိချင်တရားအားထုတ်နေတယ်တရားရှုမှတ်ပွားများနေတယ်ဆိုရင်အိမ်မမျိုးမနိုင်အောင်ကြိုးစားပါတမိုင်းလာကြတော့ဘာတမိုင်းပါတကယ်ကြည့်စမ်းကြရအောင်များမလိန်နဲ့ပညာနဲ့ပြောရရင်ဘုံမမြင်လာရင်လည်းတက်ဖို့လားအိမ်မထဲမှာငါတရားဆိုင်နေတယ်တက်ဖို့လားလို့မပြောပါဘူးခင်ဗျာဒီလိုတိပါရဲ့ငါကမလာရောက်တော့မေးပြောလာလို့ပြောပြီးကြည့်စမ်းတော့ကဲတော့ဆန္ဒနံပါတ်6စာပိုင်း20ဆိုတရားရှိမရတာစင်းကိုမပြောတော့ဒီကတရားလို့မိရဲ့တရားမှတ်မှတ်ထားတယ်ဖြစ်ခဲ့တာတခုခုဖြစ်မလာနိုင်တာကိုတရားရှိမရတာစိတ်မပြေတော့ဘူးလို့များတတ်မှတ်နေမိပြီလားယောဂီရဲ့သဘောထားကိုစစ်ဆေးကြည့်ပါယောဂီသောအနတိကာရဖြစ်ရပါယောဂီအာယောဂီသောအနတိကာရများဖြစ်ပြင်းပြီလားတချို့ကတရားထိုင်ရတာစိတ်မပြေဘူးခင်ဗျာနေပါဦးမဟာစိတ်မပြေရတရားထိုင်ရတာဘယ်လိုလို့အစင်းပြည့်တယ်မပြည့်ဘူးဆိုတာမရှိဘူးဟုတ်လားထိုင်တာနားရင်နားမယ်မနိုင်မလားနားရင်ဆိုတာလည်းစတဲ့ခန္ဓာရဲ့သဘောကြီးပဲမဟုတ်ဘူးလားမှန်ပါဗျာနားလာကုန်တည်တယ်ဆိုတဲ့သဘောကလည်းဝေဒနာရဲ့သဘောမဟုတ်ဘူးလားသူ့သဘောကိုသူဆောင်နေတာပဲလေနားရင်နားတယ်လို့ပဲအပုံမလုံးဘူးဟုတ်လားညောင်းရင်ညောင်းတယ်လို့ပဲအပုံမလုံးတယ်တရားကသူ့ခန္ဓာကတော့သူ့သဘောပါတယ်သူပြနေတာပဲဟုတ်လား तू ရုပ်ရှင်ပြနေလို့ပဲ तू ပြတာကဘာထိုင်ကြည့်နေဘုံပဲထိုင်တိနေဘုံပဲကိုယ့်ရဲ့အလုပ်ပဲဒီတော့မရတော့ဘူးတရားဆိုင်ရာစင်မပြေဘူးတချို့ကဘလို့ရဘာပြောတာလဲဆိုတော့စင်မပြေဘူးဆိုတာလေကိုယ်ကဖြစ်ချင်တာကတရက်နှစ်ရက်သုံးရက်လောက်အားထုတ်လိုက်ရင်ညံနေနေတပတ်တစ်ဖော်ရို့ဖြတ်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 နဲ့အရင်တက်သွားချင်စာထဲမှာဘာလို့လဲသူများတော့သူများပြောတာကြားဖို့ရအရာကြားဖို့နာဝအရာဉာဏ်စဉ်တွေတပတ်တဘောတွေကိုအများကြီးရင်းရင်းရက်ရက်တက်သွားချင်တယ်။အဲဒီသူများတွေဘာမြင်လဲညာမြင်လဲဟာယူနန္ဒမလေးကအသာရီယာသူရီယာတဖို့တစ်ဖက်ပြက်တဖို့ဖို့နဲ့ကြွကြတာကြွကြတာမြင်ရတယ်။အချို့ကလက်ကြီးကိုမြင်ရတယ်အချို့ကမရေကိုဖောက်မြင်ရတယ်အချို့ကတောင်ကြီးကိုဖောက်မြင်ရတယ်အချို့ကရွှေကိုမြင်ရတယ်လိုင်ကိုမြင်ရတယ်။အဲဒါတွေကိုမြင်ရင်ဒီလိုကတရားမဲ့တဲ့ဘုရားလို့အချို့ကထင်တယ်။အဲဒါတွေကိုကြွပါတယ်တရားဆိုတာကကိုလိုရမယ့်အလုပ်လေးကိုကိုလိုတော့တရားလို့ခေါ်တာပါ။တမိုင်းရောက်တော့
။တရားစံရောင်းပါများ။တရားဆိုတာကိုလိုအောင်လည်းလို့။တရားပါ။ခန္ဓာကိုယ်ကလည်းသူပြရမယ်သဘာဝကိုသူမပြဘူးလားပြ။ပြပါပဲ။နာကျင်တဲ့သဘောတရားကနာကျင်ရင်းကိုပြမှာ။ဝေဒနာရဲ့သဘောတရားကအာရွေးရတာကိုခံစားပါပဲ။တင်ညာရဲ့သဘောတရားကနာတယ်နာတယ်နာတယ်လို့မှတ်သားပါပဲ။သူ့လို့ကိုသူလုပ်နေတာကိုကိုကရှေ့ကဖြစ်နေတာလေးကိုနောက်ကတတိလေးနဲ့တမာတိလေးနဲ့ပညာလေးနဲ့လိုက်ပြီးကြည်ပြီးတော့တိပင်းနေဖို့ပဲခုတ်လို့ပါ။ဉာဏ်ရင်းကျက်တယ်ဉာဏ်ရင်းကျက်တယ်ပါဠိလိုဉာဏပရိပါကဆိုတာအဲ့ဒါပဲသူတို့ကော။ကိုယ်ဉာဏ်ကရင်းကျက်လိုက်ရှေ့ကထောင်လိုင်းတယောက်လိုပဲရှေ့ကဘယ်သူဘယ်သွားလဲဘယ်သွားလဲဘယ်ဝင်လဲဘယ်ထွက်လဲဘယ်သွားလဲဘယ်လာလဲဘာလုပ်လဲဘာပြောလဲဘာခိုင်းလဲဘာရင်းဖြစ်နေလဲဆိုတာရှေ့ကလူတယောက်သွားတော့နောက်ကနေတကောင်းကောင်းနဲ့လိုက်ကြည့်သလိုကိုယ်ရဲ့ခန္ဓာကြီးတွေကိုဘုရားတတိနဲ့ပြင်ညာနဲ့တမာကြီးတွေတော့ကတကောင်းကောင်းနဲ့စောင့်ကြည့်ရအောင်အဲ့ဒါကိုတရားထုတ်တွေခေါ်တာပဲတမာကြီးကတော့တရားမတ်တွေပေါ့တရားထိုင်နေလို့ဘောဟာရကတော့လို့တော့ထိုင်နေလို့ထင်ကြရတာပါတကယ်တော့ထိုင်မှမဟုတ်ဘူးလေအဓိကကစိတ်ထဲကမှတ်နေဖို့ကအဓိကပဲတမာကြီးကတော့ကဲဆိုစာလုံးစာပိုင်းနံပါတ်7နာကျင်လုံးတော့တရားရှိမရပါမကောင်းတော့ဘူးအနာဂတ်မှာနာကျင်တာတွေကတရားထိုင်ပါလားကြားလားမဟုတ်ပါဘူးဒါဟာသဘာဝပါပဲအနာဂတ်မှာသူ့ရဲ့ဝေဒနာကြည့်တဲ့အခါမှာစိတ်မှာကောင်းတဲ့ဝေဒနာဖြစ်ပြီးတော့အနာဂတ်မှာသူ့ရဲ့ဝေဒနာကြည့်တဲ့အခါမှာစိတ်ထဲမှာကောင်းတဲ့ဝေဒနာတွေဖြစ်လာတယ်ဒါကြောင့်အနာဂတ်မှာဒါရခနာလာကိုမကြိုက်တဲ့ဒေါမနတာဝိရဏရောရှင်ရေမတင်ကြလာရာရှင်ရေမတင်သွားရာသောကုန်ဉာဏ်ကသက်ရှင်ပြင်လာပြီပေါ်လာပါလိမ့်မယ်စေတောခန္ဓာကိုယ်ရဲ့ရပိုင်းဆိုင်ရာတုံ့ပြန်မှုများဖြစ်ပါလေရှင်ရာရဲ့အဲ့ဒီခန္ဓာကိုယ်ဝိရဏလေးကိုပဲမြို့ဆိုင်ပြီးတော့ရှင်းပြလိုက်ပါမထပ်ပါဘူးအလေးအကျင့်မရှိသေးလို့ပါရှင်းနေမလားတော့ရှင်းပါဗျာဘုမောကလာရှင်းကြတဲ့သဘောပါပဲနော်ခန္ဓာခန္ဓာရဲ့သဘာဝကိုပြတ်ပါပါလေထိုင်တာညောင်းနေကြာလာရင်ဘယ်လိုမဆိုပါစေမျက်စောင်တရားတော်မှာလည်းညောင်းတာပါပဲညောင်းနေရာကြီးကညောင်းတာပဲနားနေရာကြီးကနားတာပဲကျင်နေရာကြီးကကျင်တာပဲထုံနေရာကြီးကထုံတာပါပဲဤခံပြီးတော့ထုံရင်ထုံနေလို့မမမဂျင်းနေစဲတော့နည်းရပြောင်းသွားရပါလေဘယ်လိုနည်းနည်းမှသိပြခံနိုင်မအောင်နာလာတယ်ကျင်လာတယ်ထုံလာတယ်ကြိုက်လာတယ်ခဲလာတယ်ဆိုရင်တော့အဲ့ဒီဝေဒနာကိုသတ္တနေဇေဝရဲ့အတွက်အနည်းငယ်များပြောင်းနိုင်ပါလေဒါကြီးပဲပြောင်းတဲ့အချိန်မှာပြောင်းခြင်းနဲ့ပြောင်းခြင်းနဲ့ပြောင်းခြင်းနဲ့ပြောင်းတယ်ပြောင်းတယ်တတိကိနေတာပြောင်းပါခန္ဓာကခန္ဓာအလုပ်ကိုလုံးနေတာပါကိုကမှတ်နေရမယ်လို့ကကိုလိုပဲလေသမိုင်းလာတော့မပြောင်းရဘူးဆိုလို့ခဏခဏလာပြောင်းတယ်တနားရီမှာတစ်ချိန်လောက်တစ်ချိန်လောက်ပြောင်းလို့ရတယ်ဒါပေမဲ့ခဏခဏလာပြောင်းတယ်ဟုတ်လားသမာဓိမရှိပြောင်းနေပြင်နေတာနဲ့ပဲသမာဓိမရှိတော့မှာဆိုလို့ပြောတာဟုတ်လားကဲဆက်နေတရားရှိသွားရင်တမာယပြတ်တာမှာတရားထုံးမယ်လို့ကြားလို့ပါတယ်ဘယ်လိုပြတ်တာအောင်ဘာလို့လုပ်ရအောင်ပါလဲတရားစွာလို့မတည်ရတဲ့စိတ်ဒီကြည်လာမယ်ဒီကြည်ရတဲ့စိတ်ကလည်းငြိမ်ငြိမ်ထိုင်ရလာမယ်ဆိုရင်အဲဒါကိုတပ္ပယမြတ်တာလေလို့ခေါ်တာလေတပ္ပယခရမားကိုမယူပြုနေပါလေအာဝါဒတပ္ပယကြောင့်ဒီအတ္တယမြတ်တာဟုသောစရတပ္ပယဘယ်တော်များအတွက်စောင့်ကြံရွာမြတ်တာဟုဘယ်သာတပ္ပယသံဃာပြုစုမှုမှာမြတ်တာဟုဗုဒ္ဓလာတပါယပုဂ္ဂိုလ်ချင်းချင်းပြည့်တယ်မြတ်တာဟုဗောဓကတပါယအစာတော်မြတ်တာဟုဒုဒုတပါယဓာတိဥဒုအကိုယ်မြတ်တာဟုဣရိယာပစတပါယဣရိယာပုမြတ်တာဟုသောတိယခာတပါယခရပါကိုစီရေပြီးတော့မြညာတာပရိယောပတာကိုရှောင်းမြတ်တာရပ်ပါလာလို့စောင်းနေဆိုရင်ဘုရားတော်ကတို့တဲ့တွင်ဆိုတာကိုကိုယ်လေးအတော်ပေါက်နေပါလေ။အဲတော့ဦးဇင်းတို့တရားအထုတ်ရင်းနဲ့တရားတက်တယ်တရားတက်တယ်ဆိုစကားပြောလို့ရှိတယ်။
ပြောစမ်းပါလေတရားတတ်တယ်တရားတတ်တယ်ဆိုတော့ဘယ်လိုကောင်းလို့ရဲ့ဒီလိုပြောရင်တော့တရားတိုးတက်တယ်ပေါ့တိုးတယ်ပြုံပြုံလို့တက်တယ်ဖြစ်တာပါဟုတ်လားတရားတယ်လို့သိကောင်းလာရင်တဏှာရဲ့ငြိမ်းနေအောင်ဘယ်ကမှအာယုံမပြတ်မဲနဲ့နာလေးပါးကဝင်ရွက်နေပဲဖြစ်ဖြစ်ရုံနဲ့ချစ်ပြတ်လိုပဲဖြစ်ဖြစ်ကြည့်တဲ့အခါမှာငြိမ်းနေအောင်တစ်ချက်ပြတ်မသွားအောင်ကောင်းကောင်းကြီးထိန်းသွားနိုင်တယ်ဟုတ်လားကောင်းကောင်းနဲ့လူငင်းစီတဲ့လူပေါ့အစကစားတော့ပြုတ်ကြပြုတ်ကြနောက်ပိုင်းကျွမ်းလာတဲ့အခါကျတော့ဖြတ်ကလေးလွားကလေးမျိုးပေါ့ကိုခုတ်တယ်ကျက်တော့ငင်းကပစုံပေါ့ပြေငြိမ်ငြိမ်လေးအေးအေးစိစိတက်တော့တက်တာလေးစီးသွားနိုင်တယ်လို့ပေါ့ဟုတ်လားဒီလိုနဲ့မြင်တယ်နော်အဲဒီလိုပဲတရားထုတ်ပေါ်မှာတရားထုတ်ကလုပ်ပါများတာတော့အေးအေးစိစိစီးနှောလိုက်ပါနိုင်တော့တဲ့အခါတရားမြန်မြန်လေးတက်ရှင်နေဆိုရင်မြန်မြန်တက်တယ်ဆိုတာမယားသေးတဲ့တရားရလာမယ်။မယားသေးတဲ့တိတိတမာလေးပညာလေးရလာမယ်။ရပြီးတော့တိတိတမာလေးတွေရေးခဲ့ပြီးတော့တရားရှိမှလို့ကောင်းရင်နေဆိုရင်မြတ်တာကို5မျိုးကိုသိထားမယ်။တရားဝင်သူတို့ရိတ်တာတွေကဟောလိုက်ရှိတရားတော်ဟောရှိမြတ်တာပါမှတရားရပြောစမ်းပါလေ။မြတ်တာပါမှတရားရဆက်ပြောစမ်းပါလေ။အရုံးစင်းတို့ရဲ့ဒီတော်လေးဆရာတော်ရှင်သနတိကရှင်ပါရမီတောရဆရာတော်ကဒီတပ်ပါရခဏပါညာကဆောင်ညာဘက်ကဆာမျက်နှာနံပါတ်9တပ်ပါရခဏပါကိုရှိပါသလိုပါလို့တပ်ပါရဆိုတာမြန်မာလိုဘာသာပြန်လိုက်တော့မြတ်တာပေါ့မြတ်တာပေါ့လိုဘာသာပြန်လဲမြတ်တာပါဠိလိုတပ်ပါရမြန်မာလိုမြတ်တာမြတ်တာကဘယ်လိုဘာသာပြန်မသိလားအစင်ပြာအစင်ပြာလိုပါလားပြန်ဆင်းပြေတာဦးဇနတိကသူ့ကိုစကားတက်တယ်သူ့ကသူ့လိုတက်တယ်သူ့လိုတက်ပြီးညှို့လိုက်ပြောချင်ပါရဲ့ဦးဇနတိကစကားတက်တော့သူကတက်ပါရကိုမြတ်တာလားဘလိုပါသာပြန်လဲဆိုတော့အစင်ပြေတာဘာဖြစ်တာလဲဆင်းပြေတာဆောရတော်ကရဲ့စေတန်းရင်းဘလောက်ကောင်းကောင်းဝတ်တန်းရင်းဘလောက်ကောင်းကောင်းပဇောတော်ရင်းဘလောက်ကောင်းကောင်းမသာလောက်ကောင်းဘလောက်ကောင်းကောင်းတိကကောင်းတာမကောင်းတာကသူ့ပိစာလောလောဆယ်ကိုယ်နဲ့အစင်ပြေလာမပြေလာကြရေးကြည့်အဲ့တော့ကောင်းကြီးမကောင်းကြီးအဓိကလားကိုယ်နဲ့စင်ပြေခြင်းမပြေခြင်းအဓိကလားစင်ပြေခြင်းအဓိကလားအဲ့ဒါတော့မိသားလေးတွေကလေးလေးတွေပို့ပွားလေးတွေလောက်လောက်ပါပါလေးကြောင်ကြောင်လဲလဲလေးတွေချုပ်ခိုင်းရင်မလားဟုတ်လားကိုချုပ်တော့ယူမိုင်းနဲ့ယူတာပေါ့ပါကြွေတွေ့ရပါလိမ့်မယ်ဟိုမင်္ဂလာဆောင်မင်္ဂလာဆောင်ကြောင်ကြောင်လဲလဲကြောင်ကြောင်လဲလဲနဲ့ကတော့ပါကြီးရရတာတိုင်းလည်းမဲပြာအနာလိုမျိုးတရားရှင်များရပါမယ်။အဲ့ဒါကိုကျန်တော်လေးရှင်သနာရိကကဘယ်လိုဟောလဲဆိုတော့အစဉ်ပြေကိုအဓိကကသူရဲ့တရားတော်ထင်ပြရ။ဒါလည်းအစဉ်ပြေကိုအဓိကအာဝါဒတပါယ။ကိုတရားထုတ်တဲ့အခါမှာတရားထုတ်တဲ့ကြောင်းတိုက်တာအဆောက်အအုံကလည်းနေထိုင်တဲ့နေရာကမျက်တာကိုရှိရမယ်။ကိုနဲ့လက်လျောညှိချင်မှုရှိရမယ်။ကိုရမရင်းနဲ့အစဉ်ပြင်မှုရှိရမယ်ဟုတ်လားအဲ့ဒါအဲ့ဒါတော့ဟောလို့ခောသတ္တပါယဒါကတော့ယန္တကာတော်တွေတော်တဲ့တောင်ထဲမှာတရားကျင့်အောင်မယ်ဆိုရင်ကိုနေရတဲ့နေရာစောင့်နေရတဲ့ဆုံးခံစားမယ်ဆုံးခံရွာဟာနီးလဲမနီးတော့ဝေးလဲမဝေးဘူးမဝေးတော့ဘူးအဲ့ဒါကြောင့်ဒီအဲ့ဒါကြောင့်ဒီပြီးတော့အစာကြီးအစာရည်သာအတွက်ဆုံးခံလို့ပြည့်စုံတဲ့နေရာလဲဖြစ်ရမှာဖြစ်တယ်လို့ရည်အတွက်လည်းအခက်ခဲတဲ့နေရာမျိုးလည်းဖြစ်ရမှာပါ။ယောဂီတော်ကနံပါတ်3ဗာလဲဘဒ္ဒတပါယစကားပြောဆိုရတာမြတ်တာအစဉ်သွားတော့ကိုယ်နဲ့တရားစကံဝင်ပေါ်ဝင်ပဲယောဂီချင်းချင်းဟာစကားပြောရတာဆိုရတာအစဉ်ပြရမယ်။ဟုတ်လားတယောက်မြောက်တရားဘူးနဲ့ပေါ့ဆိုတာမျိုးဆိုလို့စကားများနေရရင်ရံပြစ်နေရရင်တခေါက်မှတယောက်တယောက်ဟောက်လို့မရတာမျိုးဖြစ်နေခဲ့ရင်တရားထုတ်ရတာရှိမတတ်တော့ဘူး။နံပါတ်၄တဲ့နံပါတ်၄ဟောကိုယ်တော်ကိုယ်ကြီးနဲ့ဒါလေကိုယ်ကလာတက်ပါလားကိုယ်တော်ချင်းချင်းနဲ့တင်းတင်းပြတ်တတ်ရအောင်ကိုတရားထုတ်ဖို့တရားအထုတ်ဖို့ချင်းချင်းခလာမတဲ့တာလေးရံပြစ်တာလေးတရားတရားအင်းဆောင်နေတာတို့လည်းဖြစ်နေခဲ့ရင်ပုံပေါ်ရင်းရင်းမတည့်ရင်တရားထုတ်လို့ပဲတက်မနေဟုတ်တယ်မလား
တမန်ကဘောဇနာနာပါဒါသာတော့ဝင်ညတရမယ်ရှင်ဘာတရားရှိခင်တော်တွေညကြားမှုမှာပေါ့ယန်းတော်ဘာသုံးစိတ်ကယုဒိယတရားသွားအထုတ်အဲ့ရမှာလည်းကမ္မယုဒိယရှိယကကတဲ့ယုဒိယမှာသူ့ရဲ့အမှန်တကယ်မှာဒုပိညာရှိဝါယဘာသာလိုက်တော့ငါကြီးကြည့်လို့လေဒါကတော့ဘာသုံးစိတ်ကိုနေသောရေကျမကြီးမနေခင်းတဲ့အယုံဆုံးအယုံဆုံးဘုလို့နေတော့နေတော့ဘုလို့ညတိချော်ကြီးချော်ကြီးဘုလို့အမြဲတမ်းကြောင်းကိုသူ့ရဲ့တပည့်မှခလေးမလေးနဲ့နေတဲ့သောရေကျမကြီးဆောက်ရှောက်ပြုစုတယ်။ယန္တနာတော်တွေကလည်းကျွတ်ကျွတ်ဆာဆာတရားအထုတ်ကြပါရဲ့တဲ့တပည့်ဝါရယ်ရောက်ဒီနေ့တော့ကျမကြီးရရှောက်တယ်ရှင်မယားရှင်မယားတို့ရဲ့တရားနိုင်လာရောက်စီတဲ့တရားဆိုတာရှင်မယားတို့လို့ယဟန်တန်ကတော့မြန်မာသားလည်းရင်ရှင်များတို့လိုယောက်ျားကောင်းအာဇာနည်ပုဂ္ဂိုလ်မြန်မာသားလည်းရင်ကျင့်ကောင်းတာလားတပည့်တော်တို့လိုမင်းမသားတွေကတရားမကျင့်ကောင်းဘူးလားကျင့်ကောင်းပါတယ်ဒီမှာကြီးဒါဆိုရင်တပည့်တော်ကကမဏ္ဍဝတ္တနာတရားအာထုံဒီလေးသင်ပေးပါဦးခင်ဗျာဆိုတပည့်တော်လည်းကျင့်ကောင်းတယ်ဆိုရင်ကမဏ္ဍတိလေးခေါ်ပြတန်ကတော်ဘာသုံးတယ်ယဟန်ဒီမှာကြီးတယောက်အဲ့ဒါကံကောင်းတော့ပါခြင်းတော့ခေါမလားတန်ဃာတော်တွေကကံဆုံးမောင်ကြခြင်းတော့ခေါမလားအဲ့ဒါချင်းချင်းတော့ဓမ္မကြီးကတန်ဃာတော်ရင်သက်တွေကဝါရင်းသုံးလမှာတလလောက်တရားတော်လိုက်တာဝါဆိုလာကနေဝါကောင်လာပြီဝါကောင်လာပြီကနေတော်သေးလာပြီတလလောက်ပြည့်သွားတယ်ဘာတရားတို့ကတပတ်တော်မှာကိုတော်လေးပြရမယ်အဲ့ဒီမှာခုနကဆုံးချက်ပြတဲ့ဓမ္မကြီးကသုံးပတ်သုံးဆိုရောက်သွားပြီဘယ်လိုရောက်သွားတော့တာပဲတက္ကရာကဲအနာရပုဂ္ဂိုလ်သူမကြီးဖြစ်သွားပြီတဲ့သုံးဘုသဘောဆိုင်ဗြဟ္မာကြီးကိုရောက်ရတဲ့ဘုဘောကရောက်ခဲ့ပြီကံရောကျင်တော့ခေါမလားကံဆိုးကျင်တော့ခေါမလားကံရောကျင်တော့တက္ကမကြီးကကံကောင်းတော့ဘုရောကြီးကတက္ကမကြီးကသုံးဘသုံးဘုကတော့ရိုးရိုးလောကုတ္တရာဘက်ကရတာကလောကီဘက်ကလည်းပဲမြေရှုဘုံပြန်တက္ကောဇံဘိင်းကြီးတွေပါရပြီးတော့အဘိင်းရှင်ဇန်တမာဘတ်တွေပါရပြီးတက္ကလာဒီတက္ကမကြီးကလေစီတော်ပရိယပဲနဲ့သူတော်ရည်ရဲ့စိတ်တွေကိုဖောက်ပြီးတော့ကြည့်လို့ရတယ်။ယေဇနာရမမြာသူတော်ရည်ရဲ့စိတ်ကိုဖောက်ပြီးတော့ကြည့်လို့ရတဲ့အဘိင်းမျိုးကိုဘာခေါ်လဲဆိုတော့စေတော်ပရိယအဘိင်းခေါ်စမ်းစေတော်ပရိယအဘိင်းအဲ့ဒီစေတော်ပရိယအဘိင်းကိုရတော့အိုးငါသားတော်လေးဘာရင်းတော့မှတရားထုတ်နေကြတာတရတိုင်ငယ်ရောက်ခဲ့ပြီယဟန္တာကြီးတွေပြစ်ကုန်ရမလားသူအိမ်ကနေပြီးတော့ညာချမ်းကလာခေါ်လာရင်ရင်အိမ်တော့ဘုန်းကြီးကြောင့်လှမ်းကြည့်လိုက်။နာရဘေတကတော့ဓမ္မကြီးကြီးရ။တရားတော်တရားမြတ်ရပဲနဲ့စီတော်ပရိယဘိညာမြရလို့ငါလှမ်းကြည့်တာတော်ပါသေး။ကျေးဇူးတင်ပါတယ်ဒီလိုမြရ။တိုင်ငါလှမ်းကြည့်ကြည့်နေပါလေ။ဘုန်းကြီးမလို့စားပါလေ။အရမမြ။မြ။ငါသားတော်ကြီးေဘဏ္ဍမပတ္တဘောရောက်ပါလေလို့ကြည့်လိုက်တော့တန်ခါတော်ကောင်းဆုံးတဲ့တပါမဘာဖြစ်လဲဗာတရားမဘာဖြစ်လဲမရသေးတော့ဟဲဟဲမသားလေးနေနေမလို့ညညမလို့ကျွတ်ကျွတ်သာသာအထုတ်တာငါသိတာပဲငါမြင်တာပဲဘယ်နေတော့ဗာတရားလို့မှမရသေးရတော့ဆိုတော့ဩငါသားတော်လေးစိတ်ညစ်နေရရှာလေသူလိုပြောရင်တော့ရတယ်ပါနေတယ်။ဒါမမြတ်တာလားလဲဆိုတော့အဲ့ဒီနံပါတ်ငန်းဘောဇနာတပ္ပါယအစာအာဟာရမမြတ်တာဘူး။တချို့ကိုယ်တော်တွေကအပူလိုရင်းနဲ့ပူစားရင်းနဲ့ဒီဝါကြီးကလာကတဲ့အိဒီယာအိဇာလေးစားရမပေါ်ဘူးလားဆိုတော့ပေါ်တော့ပေါ်တယ်စားချင်။စားချင်နေပြီ။တချို့ကိုယ်တော်တွေကအိဇာလိုချင်တယ်အိဇာရဲ့ဒီဝါကြီးကအပူလေးကြီးပဲပြတ်တယ်လိုက်ကြုံတယ်စင်မကြီးဟုတ်လားဟိုစားရင်နာကတမျိုးကတ္တာကတမျိုးဆိုတော့အစားတော့မှာစိတ်ဆင်းရဲစိတ်ညစ်ရတော့အစားတော့စင်မကြီးတော့ကျန်တာတွေလည်းစင်ပြီးတော့တော့ရအဲဒီမှာဇေမကြီးကဇေတော်ပရိယဘိကင်းတကောရှင်ဆိုတော့တန်ဃာတော်ဘာသုံးလဲစိတ်တွေကိုဖောက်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 ပြီးတော့ဘယ်ကိုတော်ကဗာစားရင်နာလဲဘယ်ကိုတော်ကဗာစားရင်နာလဲဆိုတာအဲဒါတကောနဲ့လှမ်းကြည့်ပြီးတော့တည်တည်ရှာရှာရေးပတ်ထားပြီးတော့မှသူရဲ့တပည့်မှာရက်ကသမားလေးတွေကိုအချုံ
နေတဲ့ပုဂ္ဂိုလ်အတွက်အချိုးကလေးအချင်းနေတဲ့ပုဂ္ဂိုလ်အတွက်အချင်းကလေးအစနေတဲ့ပုဂ္ဂိုလ်အတွက်ဇက်ကလေးအဲ့ဒါဒိဋ္ဌိတိယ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 ချက်ပြောစီမံလာပြီးတော့မှသူနဲ့သူနဲ့တိတ်တော်ရတိတ်တော်ရအဆက်ရအဆက်ရနေတဲ့ရနေတဲ့ရလေးအဲ့ဒီမှာကတ္တာလေးတရားမယားတရားကိုရခွန်ယူလဲအဲ့လိုဖောက်ပြီးကြည့်မဲ့ပြီးရေတိတ်ကောင်းပါဘာဟုတ်ဘာမယ yeah. ။ကုရမကုကပ်ပြန်ပြောင်းပါမယ်။ကိုရဟိုရကတိနေကြည်လာတာ။ကိုရဟိုကြီးကဘယ်တရားရမအိမ်ကမစောစားမကြောက်။အော်။ပြန်မယ်ကြောက်အောင်ရှင့်။အားစိတ်ကြလေထောက်ပြီးတော့ကြည့်မလို့ရှိတယ်။တော်တယ်ဘာမရှိသေးတနာရရောက်ပြီးရနေအောင်နော်။တကယ်တကယ်စတာဟိုတကယ်လို့ပြင်နေကမကြွတဲ့အခြေခြံသိမရှိလို့ပါ။တော့ဒါအလိုမကြတာလေဆိုတော့ရောက်ရတယ်ရှိတယ်။အဓိကအချင်းချင်းတို့ရောအချင်းကုန်လို့ကိုစားတာခဏလေး။ဘဝရဲ့ရက်ကပေါင်း9ပြီးငွေလက်မှရှိပါတယ်။ဘဝရဲ့ရှိရတဲ့ပေါင်းက140ပါ။140 145ဒါတကယ်ရှိရပါမှာ။140 145ကြောက်ရင်ဒါဝါလာတယ်ဆိုတဲ့ခါရှိပါတယ်။ဘဝက152ပေါင်းရှိပါတယ်။ဘာလို့ရောရည်ငါးဆန်းနဲ့ရှိပေါ့ရှိတော့ပါသေးတယ်။အဲ့ဒါဘဝကိုနေရမှာဘဝရဲ့တငယ်ချင်းငယ်တငယ်ချင်းခေါင်းကြီးတွေရှိတဲ့ငယ်ငယ်လေးကတော့ပြင်ပြင်ချူချူလေးချောက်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 လေးပဲခုတော့ဘဝပြိုးပြိုးရေပေါင်း180ပေါင်း200 220 240အဲ့လိုရှိနေဆိုတော့ရောဂါဝင်တာတွေဆွဲပြီးတို့ခင်ဗျာအဲ့ဒါလေးကြည့်တာကိုကြည့်ပြီးတော့ဘဝကငါဘဝမှာအဲ့တော့မှပေါင်း130 140ကြည့်အောင်ငယ်ငယ်လေးကအဲ့လိုပဲနေတာအဲ့တော့ဘုံကအစားတော့စားရင်သူတို့ပြောရင်အညာလိုစားတဲ့ပေးတဲ့နဲ့ပြောရရင်ခေါင်းခေါင်းပါပါပဲစားပါတယ်လို့စားတာဟုတ်ပါပါချစ်တယ်လို့နေပဲစင်ပြာလေးနဲ့ပဲအဲ့လိုခေါင်းခေါင်းပါပါပဲစားပါတယ်စားတော့ဘုံကအရင်ငိုအောင်ပေါ့ဘာလို့ယောဂမှာဒါပဲလေဘောတိမ်မလာတည်ရရောပေါ့ဗျာဟုတ်လားနှာခေါင်းမလဲပိုက်နေတယ်ခြေထောက်မလဲပိုက်နေတယ်ဘိုင်မလဲပိုက်နေတယ်ခြေမလဲပိုက်နေတယ်ဟုတ်လားအလက်မလည်းပိုက်စွကုန်တယ်နဲ့ကိုမြင်ရရင်မြင်ရတဲ့လူတော်မှာစိတ်သိမ်းရတဲ့ဘဝကိုပြုမဲ့တေးပါတာတော့ဆိုသေးပါလိုက်အေးရောနော်အဲ့ဒါကြောင့်လို့ကျမ်းမာရေးကိုစောင့်ရှောက်ရှင်တဲ့အတွက်အဓိကစောင့်ရှောက်ရှင်တဲ့အတွက်ကြောင့်မလို့ပေါ်ဒီဆုံးသာပေါ်တာတိတ်ပြီးကြောက်ပြီးဒါပါဒါလေးညွတ်တင်ပြီးတော့ကားထားတယ်နော်ဒါကြောင့်ခွန်ကြီးကဆုံးသာကမဲ့လူရှိလို့ပြောတယ်ဟိတနာပါညွတ်တင်ရပေါ့ဒီရပြေးတော့ကဲဥပါပါစေအာကမန်စံကြုတ်ဒီရောက်ပေါ့ကြီးကိုကျူးကျူးသာသာကအာလေးစံကြုတ်စံကြုတ်ကကျူးကျူးသာသာအင်တာနက်ကနေကြည့်လို့စပယ်ရေးချက်လာတာခနောက်စံကြုတ်ကတားအဲ့ဒီတော့ပါတန်ကတော့ပါ30ပြိဿကောင်သူတော်ကောင်းလို့အာရတပါရဘောဓရတပါရမြတ်တာပြီးတော့ဝဝလည်လည်စူးစူးပြုံးပြုံးပြည့်ပြည့်ပြုံးပြုံးလေးဖြစ်လာပြီတရားထုတ်တာတရအတွင်းမှာတရားချင်းဝါလာကိတော့တရင်ကျော်လာပြီမဟာဘဝရဏနေ့မှာတန်ကတော်ကောင်းအပါ30လုံးလည်းပဲပဋိတ္တပိယပတ္တတေဝိကပြိဿကယဟနာကိုရောမြတ်ကြီးကြီးဖြစ်ကြလေပါတပါရလေဘောဇနာတပါရယောဟိဘတပါရဘောဇနာတပါရယေဇောရမမြတရားဒါမှမဟုတ်ယောဘောဇနာတပါရပြတ်တရလားပြတ်ပါဘုရားဟုတ်ပါဟုတ်ပြောပါစင်ပြေလားစင်ပါဘုရားမပြေလဲပြေတယ်ပဲသဘောထားပါနော်ဒီဘောဇနာတပါရပြတ်တရဟာမမြတလည်းဈိတာမတရားနည်းတော့တီးဟမောကွာအိမ်ငယ်ရမအိုကြီးဟုတ်ပဲတော်တော်လေးချောက်ဟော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 ကျော်တော်ချက်ပြုတ်ဖို့ပြန်စားကြတော့နော်ပကြီးဘူးပကြီးကောဆက်ဖြစ်ရင်ရင်သေးမယ့်ရုပ်ပြစ်မလွဲဤပုံပေးထုံပုံတိုင်းအာနာလေးချာအရန်စားတော့တော့စားတာနဘောကစားတော့မယ်တိုင်းဒီဝါအတိပဲဟိတကုံစားရရှိကြတဲ့ဒရီလည်းသဘောတူပါဘုံကထိန်ဘုံကထိန်ကိုရှင်ရောက်ဆုံးတဲ့လူလားမလေးဘုံကြောင်းကဘုံကြောင်းလက်စားအာနာလုံးကမတိကျအောင်ဆုံးပါဘူးပြောပါ
ဲ့တော့နံပါတ်၄တပ္ပါယကပါလေဥဒုတပ္ပါယဒီလိုပါလေပါလေဘာသာပြန်တော့ယာရေဥဒုအပူအေညတယမေအချုပ်ခန္ဓာကိုယ်တွေကအပူနဲ့တည်ဆောက်တယ်တိတ်အေးလုံးနဲ့တောင်ကြီးလိုဘုဂုတ်လိုနေရာမျိုးမနေနိုင်ဘူးဟုတ်လားအချုပ်ကအေးနဲ့တည်ဆောက်တယ်တောင်ကြီးကဆရာဝန်ကြီးတယောက်ရန်ကုန်လာရင်အရေပြသူ့ရဲ့အရေပြနဲ့မတည့်လို့ရန်ကုန်လာရင်အနာရီပေါက်လို့သူကအေးတယ်သူ့တောင်ကြီးမှာပဲသူနေရတယ်၃နှစ်နေလို့၄နှစ်နေလို့တခါတောင်ကြီးကရန်ကုန်မလာဘူးလေရန်ကုန်ကပူလို့အဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်တည်ဆောက်ဖို့နဲ့ရာသီဥတုနဲ့တပ်ပါရမျက်မပြကြကြီးပေါ့နံပါတ်ခုနဲ့ပါလေဣရိယာပဌာတပ်ပါရဣရိယာပေါ့ကိုယ်ကတချို့ကတရားထိုင်မှတရားတက်ထိုင်မှမကောင်းတချို့ကရင်းညာလျှောက်ပြီးတော့လမ်းလျှောက်ပြီးတော့မှတရားရှိမှမှတမာတိရတယ်ဉာဏ်စဉ်တက်တာလည်းရှိအဲ့တော့ကိုယ်ကဘယ်လိုနေရဣရိယာပုံမျိုးနဲ့တရားရှိမှရင်တတိတမာတိပေါ်ကောင်းမလဲဉာဏ်စဉ်ပို့တက်မလဲဆိုတာကြီးပေါ့ဟုတ်လားကဲ82အောင်ဆက်တော့ကြာကြာထိုင်နေရင်တရားတုံးတဲ့ဒါတော့မယ်လို့ကြားလို့ပါတယ်မပြေပဲကြာကြာထိုင်ကြတဲ့ခါမှာတော့ညာကျင်လို့ခုလိမောင်းနေသေးပါဘူးဒါဆိုရင်ဒီလိုတဲ့ညနေလေတရားတော်ကလို့ဆိုရင်ဒီလက်တွေဆောက်ကြေကိုကြာကြီးခွေးပြီးတော့ထားရင်ဘာမလို့အချိန်ကြာကြီးဆက်ထားရင်တော့ညာကျင်ပါမယ်ညာကျင်မှုဒုက္ခဝေဒနာဖြစ်လာရင်အဲ့ရင်ဒီအင်းတဲ့မှုသမာဓိနဲ့မရနိုင်တော့ဘူးရှင်မနေတဲ့ဘာသာကမ္မနာအာယုဏ်ကြီးကြာသွားပြီးတော့ဘဂဝန္တိကံကိုတရားသူကိုလည်းမရနိုင်တော့ဘူးဒါကြောင့်မပြုတ်မမြင်နဲ့ကျောင်းဒီအောင်ဤပြီးတော့ဇာယထိုင်လို့ခန္ဓာကိုယ်မှာနာကျင်ခံခဲ့ဒုက္ခဝေဒနာဖြစ်လာရင်စိတ်မှာကအဲဒါကိုမကြိုက်နေတတ်တဲ့ဒေါမနဝေဒနာဖြစ်လာတော့နေဒေါမနဝေဒနာဖြစ်နေတဲ့စိတ်မှာတော့မြင့်မြတ်တဲ့တရားများကိန်းကိုထုံးတမ်းရှိပါဘူးဒါကြောင့်ယောဂီမျော်လင့်ထားတဲ့ပြဒနာရဲ့လည်းဘယ်လိုလုပ်ပေါ်လာနိုင်တော့မလဲဒီခံပြီးတော့ခိုင်းပြီးတော့တရားရှိမရနိုင်ဘူး။ဘယ်လိုဒီနေ့မှမခံနိုင်လို့ရင်တော့ဒိဋ္ဌိထားပြီးတော့ကြောင်းရနေရမယ်။ဒါကတရားရှိသွားရင်လည်းဒီနေရာဘက်ကိုကြောင်းရနေရမယ်လို့ဆိုလိုတာပါ။ဘယ်လိုဒီရဲ့တို့အရာမှာဒီနေရာဘက်တပ္ပါယမျက်နှာကိုလည်းရေးကြည့်တာပါပဲဆိုတာဒိဋ္ဌိပြရပါမယ်။ဒီစာဝိကခမုံရှေ့ပါရှင်းပြခင်ပြည့်အကြောင်းရပါမယ်เนาะထိုင်ပါတရားထိုင်ခြင်းကဗလာဒဣရိယာပုဖြစ်တဲ့ကြောင့်ထိုင်ခြင်းဣရိယာပုနဲ့ထိုင်ပါတဏှာကြီးထိုင်မယ်လို့အိပ်ပြန်လာတဲ့ကာလရမှာခန္ဓာကိုယ်ဆိုတာကတော့ဘယ်လိုလဲထိုင်ခြင်းဆိုလဲကဒူအောင်လေကိုယ်ပြီးတော့ဘောကခန္ဓာကိုယ်ကြီးတစ်ခုလုံးကတင်ပါတယ်ပြင်းတယ်ကိုဖြီးပြီးတော့ဖြီးပြီးတော့ထိုင်ရတာဖြစ်တဲ့ကြောင့်သူရောက်တယ်ခရောတယ်ပြိတ္တာတော့နာလာလာကြည်လာတာထုံလာတာပေါ့ဖြစ်နိုင်ဘုံကနောက်ပိုင်းကျရင်ဒါစရတာတကယ်ပါခရဆိုင်လေးတွေလေထိုင်နေအောင်ပြည်တော်ကလုံးစွဲလုံးလုံးခရဆိုင်လေးတွေလေဒီတနေ့ရာရင်ကနေမှတွေ့လိုက်တယ်တရားထိုင်ရင်ခရဆိုင်လေးထိုင်ပါလုံးလုံးလုံးခရဆိုင်လေးဟိုလုံးခရဆိုင်လေးလေမတရားစွဲရအဲ့လိုခရဆိုင်မမလေးနဲ့ခြောက်ခေါက်ကိုဒီလိုလေးချာထားတာဖြစ်နေတဲ့ကြောင့်မှခြောက်မှာလာမခောက်ခောက်အပေါ်ပိုင်းခန္ဓာကိုအနေကြီးဒီကုန်လုံးကလည်းအောက်ပိုင်းခန္ဓာကိုဖိမထားတော့သွေးရောတွေဒီရောတွေမပိတ်တော့ငင်းငင်းတက်တက်လေးနဲ့ကြာကြာထိုင်နေတာပေါ့ကြာကြာထိုင်နေတော့တမာတိမပြတ်ဘူးတမာတိမပြတ်တော့တတိအားလည်းကောင်းတယ်တိလအားလည်းကောင်းတယ်တမာတိအားလည်းကောင်းတယ်ဆိုတော့ကိုယ့်လောကပညာနဲ့မှတ်တဲ့အလုပ်လေးခုပဲလုပ်ရတာပေါ့ခုတော့ထိုင်ရတာကနာကျင်တဲ့ဝေဒနာကတက်လာတော့တတိလေးရော့လာတယ်တမာရီလည်းရော့လာတော့ပညာကိုတုတ်ဖို့မလန်းမကန်းနဲ့ကုတ်ကပ်ပြီးတက်နေရတာတမာရီလည်းဆိုတော့ဘာလို့အဲလိုဦးဇင်းတို့ဖြည်းဖြည်းနဲ့ဟိုထိုးတက်အောင်တော့ဘုံဘုံကိုစူးစမ်းကြည့်ကြတာပေါ့ဖြည်းဖြည်းပေါ့ကဲဟုတ်ပြီနောက်လိုက်တော့သွားရအောင်အတွေ့ညာတော့တော့တရားရှိမှရတာအကောင်းတော့ဘူးဘယ်လိုလုပ်ရမလဲတွေ့ရတယ်ဘယ်လိုတရားက
ိုင်မကောင်းဘူးလို့ဒါလို့တမဲ့ရှင်ရတယ်ဒါရောတိမံမသိရင်တော့တရားထိုင်မကောင်းတော့ဘူးဆိုတာဟုတ်ပါလေဒါရောတိမံရင်းနဲ့တိတိတိနေနေပါဒါဆိုရင်မှတ်နေပါတချို့ရောင်းရည်ကမလဲတရားထုတ်နေရင်လည်းစိတ်ကြက်ကြက်ရှင်မယားတပည့်တော်တစ်ချိန်နဲ့တစ်ချိန်ညမှာလေအတွေးတွေဗျာဝင်လာတဲ့ကဘလို့တွေးမှမသိဘူးရေစရကားပါဗျာဘုရားတွေးတာကတော့တရားထိုင်မှာတွေးတာကိုမှတော့တရားမထိုင်တော့ကလည်းတို့တွေတွေးခဲ့ရတာပါပဲဒါပေမဲ့အဲ့တော့ကတော့တတိမထားမိတဲ့အတွက်ကြောင့်မလို့ငါအမြဲတွေးနေပါလားလို့ဖြစ်တယ်မသိခင်အခုတော့အမြဲတွေးနေပါလားလို့ဖြစ်တယ်သိတယ်ဘာဖြစ်လို့သိတယ်တတိထားလို့တည်တယ်ပြောရပါလေတတိထားလို့တည်ရအဲ့တော့တရားရဲ့အလုတ်ကဒါပဲနေဆိုကောင်းတယ်တတိထားမယ်တည်မယ်တတိထားမယ်တည်မယ်တတိနဲ့အတိနဲ့ရှိနေတာတရားလေအဲ့တော့အတွေးကိုတွေးလို့တွေးနေတယ်လို့နောက်ကတည်နေတာကိုကတရားထုတ်နေတာပဲဟုတ်လားအတွေးတွေတည်များတယ်ဗျာတရားထုတ်ရတာစဉ်းကြည့်တယ်အဲ့လိုမတွေးရဘူးအတွေးတွေတည်များတယ်လို့တည်နေတာကိုကတရားတက်လာတာကိုနားလေရပါဟုတ်လားအရင်ကတော့တွေ့ရတယ်လို့ပြောမှမသိဘူး။တရားထိုင်ရောင်းနေ။အရင်တော့လည်းတရားထိုင်မှာကို TV ကြည့်လို့ညောင်းလဲညောင်းတာ။အဲ့တော့ကညောင်းမှမသိဘူး။ဘာလို့မသိလဲ။တတိမထားဘူး။ခုတော့ဘာလို့သိလဲ။တတိထားတော့အဲ့လိုတတိထားတယ်သိနေတယ်ဆိုတာကတရားရှုမှတ်နေရရောက်တာပဲ။တမိုင်းရဆိုတော့ကဲနော်ဘိုက်ဆိုရအောင်ဆက်ငါ။တရားရှုမှတ်ရတာမကောင်းဘူး။ဘာလို့ရမလဲ။တော်ရီယာကိုရှုတာလားစိတ်ထဲမှာပုံပေါ်ပြီးတော့ရှုနေတာလားမင်နာကိုကြည့်နေတာလားကြည့်နေတာကိုကြည့်နေတာလားပေါ်ပြီးတော့ရှုနေတယ်ဆိုရင်တော့စိတ်ထဲမှာပြင်းပြလာမယ်ပြင်းပြလာမယ်ဓမ္မရတာဖြစ်လာမယ်စိတ်ကြည်လင်မှုရည်ပျက်စီးလာမယ်ဘောရာတိဘောရာတိဘောရာတိဆိုရင်တော့စိတ်ပြေသွားပါပြီအဲ့တော့တရားရှိမှတ်တယ်ဆိုတဲ့အခါမှာတချို့ကတရားရှိမှတ်လာစမပြေဘူးဖြစ်တာအစိမပြေဘူးဆိုတာအကြောင်းအရာတစ်ချက်ရှိတယ်။အာယုံရင်ကိုကတရားထုတ်နေတဲ့သူတော်ကောင်းလို့ရဲ့ကိုယ်စိတ်ထဲမှာဟိုညောင်းတဲ့အာယုံကထင်ရှားလာရင်ညောင်းတဲ့အာယုံကိုပြောင်းလိုက်ဟုတ်လားကြားတဲ့အာယုံကပါလေထင်ရှားလာရင်များလာရင်ပေါ့လေကြားတဲ့အာယုံကိုပြောင်းလိုက်ပျောက်သွားပြီလားပျောက်သွားရင်ဘူလကံနဲ့ခြေထဲကမနိုင်သာဒီရောက်ပြတ်တယ်အဲ့လိုမနေနဲ့ဟာဝင်လာခလာဝင်စိတ်ကနေစိတ်ကနေကြိုက်နေတောင်းလိုက်တော့ဆိုရင်အဲ့ညာတော့ပြန်နာရင်နာရင်နာရင်ပြောင်းပဲထင်ရှားပေါ်ရအာယုံကတော့နောက်ကလိုက်မှရတာဘယ်နေရာမှာထင်ရှားစိတ်တိုက်တယ်လို့ပေါ့ဒီနေရာမှာသဘောထားတယ်ဟေးဆိုအဲ့ညာကိုနိုင်နိုင်နိုင်နဲ့တပည့်ရတာအခုဘယ်နေရာမှာသဘောထားတယ်ဟေးဆိုတော့တိုင်နိုင်နိုင်နဲ့တပည့်ရတာအဲ့တော့ဘယ်နေရာမှာထင်ရှားပေါ်လာတယ်ဆိုတော့ကနောက်ကသတိလေးနဲ့အဋ္ဌဉာဏ်လေးနဲ့ပညာလေးနဲ့စောင့်ကြည့်ပြီးတော့ရှိတဲ့နေရာကိုလိုက်မှအမှမရှိဘူးလားရှိတဲ့တရားလေးတွေမူလားရှိတိုင်းကိုပြန်သွားအဲ့လိုပေါ်ရပေါ်ရကိုမှတ်တာကပြည့်စုံသူကသူပေါ်နေတာပေါ်လာခန္ဓာရဲ့ဝေဒနာကယူဘခန္ဓာဝေဒနာတင်ရခန္ဓာတင်ရတဲ့ခန္ဓာဝေဒဝိညာဏခန္ဓာဆိုဒီခန္ဓာ၅ပါးရုပ်နဲ့တရားကသူပေါ်နေတဲ့အာယုပေါ်လာလိုက်ပေါ်နေပါပဲပေါ်တဲ့အာယုကနောက်ကတတိနဲ့တိနဲ့ခိုင်းပတ်နေတရားကဘာမှမမှတ်နိုင်ကြလဲမရှိတယ်လို့ခက်တာလည်းမရှိဘူးတချို့ကျတော့သူကတရားပေါ်လာကိုလိုက်မှတ်မှာပဲနဲ့ကိုဖြစ်ရှင်တဲ့အရာပုံပေါ်ပြီးလိုက်မှတ်ကျွန်တော်လည်းမင်းလည်းဘယ်လိုမှရှေ့ကိုပြားကြီးကိုပြင်းနေတယ်ဒီဟိုပြားရှေ့ကိုပြားလာရှေ့ကိုပြားပေါ်တော့ရှေ့ကိုပြားပေါ်တော့ဒီဟိုကြီးကရောက်တော့ခဲလို့ပြောင်းပြောင်းတက်နေတက်နေတက်နေအဲ့တော့ဘောရံဘောရံအာယုံကိုမှတ်တာမဟုတ်ဘဲနဲ့အတင်းကိုကိုလိုက်ကိုဖြစ်ရှင်တိုင်းလိုက်ပြီးပုံပေါ်ပြီးတော့မှတ်နေရင်တော့တရားကမှတ်နေချက်ကြီးဖြစ်လာတာတော့ပေါ်ရပေါ်ရကိုပဲသိရမှာကိုဖြစ်ချင်တာတွေပုံဖော်ပြီးတော့မှတ်ရမှာမဟုတ်ဘူးအဲ့ဒါလည်းဖြစ်ရတယ်နော်အဲ့ဒါကိုတော့ကောင်းလို့ဒါလည်းပဲမန်တဲ့တမျိုးလို့တတ်ပါလားဦးဇင်းတို့သခိုင်းတော်မှာကလေးလေးရှိအောင်ရှိပါရန်ချောက်တာခေါ်တဲ့ချက်တာကလေးလေးကိုအဲ့ဖြစ်ကစပိန်လေးနေရာဒီကလေးလေးတွေကတရားရှိမှတ်သုံးရက်တန်ဒီ၅ရက်တန်ဒီတရားစကားဝင်ရင်ဒါကိုဟေးရတော့လာလို့ရှင်သမေးဝပြင်းနေအမေက၆ပေါက်ပြီးတော့တရားသခင်ရေးတာတိုင်တော့ဗာလီရေးတာဆိုတော့ဒီလိုညနေ၅နာရီလောက်ဆိုတရားဆက်ခါကြီးတရားထွားတာဆင်ပြေလား
လုံမရစီပြေလားပါရင်ခက်ခဲရှိလေအပြည့်ရှိမဲ့ကမှာပါရင်ပေါ်လေနေရလေအရင်ငါးလိုက်ကမှာမာရမန္တာဖြစ်နေဆိုတော့ရင်ရှုပ်ရအောင်တရားစစ်တယ်လို့ခေါ်တယ်ဒါရီကလေးရဲ့အဲ့လက်ရောက်တော့ရောက်တော့ကလေးဒါလေးတရားရှိမဲ့ကစီပြေလားပြပါလေခင်ဗျာတရားရှိမဲ့ကဒါလေးရဲ့ပြေလို့နေမှာပါနေတယ်စပိန်ကြီးနေနေစပိန်ကြီးဖြစ်တယ်ဟဲ့ပါခင်ဗျာပါနေစပိန်သူကပေါ်ရပေါ်ရကိုရှုမှတ်တာကပုံဖော်ပြီးတော့ရှုမှတ်တယ်။ငါဒီ3ရက်တို့တရားစခန်းထွက်ရင်စပိန်ရတော့မယ်ဆိုသူလိုချင်တဲ့စပိန်ကိုသူပုံဖော်ရတယ်။အဲ့တော့ဒီရက်စီရောပြောတော့ဒါလည်းတရားမှတ်တဲ့အခါမှာပေါ်ရပေါ်ရမှတ်ရမှာလားပုံဖော်ပြီးတော့မှတ်ရမှာ။ပေါ်ရပေါ်ရမှတ်ရမှာ။အဲတော့ခုကြည့်တော့စပိန်ရဲ့လူကငါ3ရက်နေနေရှင်နေ။အဲ့လိုဒီလိုတော့ဒေနာလည်းယူနေတယ်ဘောနော်။ပေါ်ပေါ်ပြီးတော့မရှိပါနဲ့ပေါ်ရပေါ်ရရှိမှာကဲဟောလုံးပြောလို့တော့ကောင်းပါရဲ့ခုမှတော့ဝက်ပဲရှိနေတယ်ဟိုကနိုင်ကငန်းနိုင်စီပြီးဖြစ်နေတဲ့ကြောင့်ခိတ္တခဏနဲ့တော့ကြအောင်လို့ကဲအားလုံးလည်းရှိမေတ္တာပို့တာဖြည့်စက်ချပြီးတော့တင်းရသူဆိုရအေးတော့ပြူရမြတ်ပေါ်များရာဆံပြဲ့ကြီးကျင့်သုံးနိုင်သောသူတော်စင်သူတော်ကောင်းများဖြစ်နိုင်ကြပါစေ။